那个喇叭按了。OK 吧，不录哑巴嘞。明个啦奶奶开嘛，米饭机过毛妈咪，明个啦奶奶开嘛，这里面的嘛，咱那路，咱妈那年年八大的，啊，咱那路这里这里里边比较嘛，比较老贵嘛，就话嘞，喏，哎呦，这里面的买前提，咱那路第二的安尼他个咯，啊，咱那路的米饭那年年的生意呢，八大比较嘛，up to date 个咯。မင်းများမျိုးကတော့အလုံးစုံအကြမ်းမဆစ်ကောင်စီတွေဘက်ကရှုံ့နေသွားပြီလို့ဒါကျွန်တော်တို့သတင်းကောင်းပါပါစေခင်ဗျာเนาะအကြမ်းမဆစ်ကောင်စီတွေဘက်ကမင်းများကိုလက်လွတ်ရလိုက်ရပါပြီမင်းများကိုလက်ရှိအချိန်မှာအေအေကအလုံးစုံသိမ့်ပိုက်ထားလိုက်ပါပြီเนาะအလုံးစုံသိမ့်ပိုက်ထားလိုက်ပြီဆိုတဲ့အကြောင်းကိုဒီနေ့မနက်ခင်းမှာပဲဒါကျွန်တော်တို့ပြန်လည်ပြီးတော့မှပြောပြစေမိဘညီကိုမောင်နှမတို့ရေအဲ့တော့မင်းများရဲ့အခြေအနေမှာကတော့အကြမ်းမဆစ်ကောင်စီကလုံးဝအုပ်ချုပ်လို့မရတော့တဲ့မြို့တမျိုးတွေမှာပါသွားပြီဆိုတဲ့အကြောင်းဒါကျွန်တော်တို့မင်္ဂလာသတင်းပါပါစေเนาะအဲ့တော့အကြမ်းမဆစ်ကောင်စီတွေဘက်ကလက်တွေ့မြေပြင်မှာစစ်မြေပြင်မှာစစ်တိုက်တဲ့အခါမှာစိတ်တက်ရရနဲ့နှိမ်ကြတယ်စိတ်တက်ရရနဲ့အောက်တန်းကြတယ်စိတ်တက်ရရမှာလည်းမရှင်းနိုင်ဘူးစစ်ပွဲတစ်ပွဲကိုတိုက်တယ်ဆိုတဲ့အခါမှာလက်နက်ရရနဲ့တိုက်တာလဲတိုက်တာလဲပါသလိုလက်ရုပ်ကြီးနှလုံးကြီးလဲကောင်းမှလဲဒီစစ်ပွဲတစ်ပွဲကနိုင်ရတာဖြစ်တယ်เนาะအကြမ်းမဆစ်ကောင်စီဒီဘက်ကလက်နက်တွေမကောင်းလားမဟုတ်ကောင်းတယ်လက်နက်တွေမများဘူးလားမဟုတ်များတယ်ဒါပေမဲ့သူတို့ဘာဖြစ်လို့စိတ်ရှုံ့လဲဆိုရှင်သူတို့ဒီလက်ယုံကြီးတော့ရှိတော့ညာလဲပဲနှလုံးကြီးဒီပါမလာတဲ့အတွက်ကြောင့်အဲ့ဒီမှာသူတို့တွေဒီစိတ်ရှုံ့တာအများကြီးပဲဖြစ်ကြတာဖြစ်ပါတယ်အဲ့တော့စစ်ပွဲတစ်ပွဲကိုတိုက်တဲ့အခါမှာเนาะလက်ယုံကြီးလဲကောင်းအောင်မှာဖြစ်တယ်လို့နှလုံးကြီးလဲလှအောင်မှာဖြစ်ပါတယ်နော်အဲ့တော့အကြမ်းမဆစ်ကောင်စီရဲ့သူတို့စစ်ပွဲရှုံးရတဲ့ခြင်းရဲ့အဓိကအကြောင်းအရာတော့နှလုံးရေစိတ်တက်ရေမပြေဝတဲ့အချက်အလက်တွေကြောင့်ဖြစ်ပါတယ်လို့ဒါကျွန်တော်တို့ကပြောပြချင်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့မနက်ပိုင်းမှာဟိုအချောတက်ပေါ့နော်အပီးတက်ကျွန်တော်တို့သိရတဲ့သတင်းလေးကတော့မင်းပြမျိုးအမှတ်9တိုင်းဘဟုလေးချင်းရေတင်တန်းအကြောင်းကိုအေအေကအပီးတက်တက်ခိုက်တင်ပက်လိုက်ပါပြီရခိုင်ပြည်နယ်မှာရှိနေတဲ့မင်းပြမြို့ကိုကန်နီရွာမှာရှိနေတဲ့စကစားရဲ့အမှတ်9တိုင်းဘဟုလေးချင်းရေတင်တန်းအကြောင်းတက်မတော်တမ်းမြစ်လေးချင်းရေတင်တန်းအကြောင်းကိုအေအေကအပိအသက်နဲ့သိမ့်ပိုင်ရရှိလိုက်ပါပြီအဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့မှအေအေကလည်းတရားဝင်သတင်းထုတ်ပြန်ပေးထားပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့မှဖေဖော်ဝါရီလ26ရက်နေ့ည9နာရီအချိန်တုန်းကရခိုင်ပြည်နယ်မှာရှိနေတဲ့မင်းပြမြို့ကနေရွာအနီးမှာရှိနေတဲ့အကြမ်းမဆစ်ကောင်စီရဲ့အမှတ်9တိုင်းဗဟုလေးချင်းရင်တန်းအကြောင်းတက်မတော်တန်းမြင့်လေးချင်းရင်တန်းအကြောင်းရခိုင်တက်မတော်အေကအလုံးစုံသိမ့်ပိုက်လိုက်ပါတယ်အဲ့ဒီမှာဗျာတန်းအကြောင်းကိုဖေဝါရီလ18မနက်09:45မိနစ်နေ့စပြီးတော့မှဒိုးစစ်စင်တာတွေတိုက်ခိုက်ခဲ့ရပါတယ်အကြမ်းမဆစ်ကောင်စီဟာလေးချောင်းမှမရင်မနာခုခံတိုက်ခိုက်မှုတွေလက်နက်ကြီးပစ်ကူအမြောက်အများပစ်ခတ်တိုက်ခိုက်မှုတွေရှိတော့ညာလည်းပဲရခိုင်တက်မတော်ရဲ့ဗျူဟာမြောက်ဒိုးစစ်အောက်မှာစေရအတွင်းတိုင်းမဟုကိုအကြမ်းမဆစ်ကောင်စီကလက်လွတ်လိုက်ရခြင်းဖြစ်တယ်လို့သိရပါတယ်။အဲ့တော့ဒီမှာကျွန်တော်တို့ကအထူးသတင်းကောင်းတစ်ခုတော့ဒါကျွန်တော်တို့ပြောပြချင်ပါတယ်။နော်။အဲ့ဒါဘာလဲဆိုတော့မင်းများမျိုးကိုတိုက်နေတဲ့အခါမှာအကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့ main point ဖြစ်နေတဲ့လေးချင်းရီအကြောင်းကိုတိုက်နေတဲ့အခါမှာအကြမ်းမဆစ်ကောင်စီတွေဘက်ကလေးချောင်းလိုင်းကိုတုံးတယ်။နောက်ပြီးတော့မှဒီလက်နက်ကြီးနဲ့ပစ်ကူတာတွေလည်းတုံးတယ်။လေချောင်းလိုင်းနဲ့တုံးတယ်လေချောင်းလိုင်းဆိုလို့ရှင်ဒါအကြမ်းမဆစ်ကောင်စီကအမှန်တကယ်ပြောရမှာဆိုလို့ရှင်အေအေထက်အများကြီးတတဲ့အပိုင်းတွေပေါ့ရှိတာပေါ့စီရင်မှာဟုတ်ရမလားသူဒီလေချောင်းလိုင်းဂျက်ဖိုက်တာလည်းတုံးမယ်နောက်ပြီးတော့မှဒီအာပဇင်းလည်းသူတုံးမယ်လေချောင်းလိုင်းမှာဆိုလို့ရှင်အေအေထက်သူတတယ်နောက်မှလက်နက်ကြီးလည်းသူပြစ်ကူတယ်လေလက်နက်ကြီးလည်းပြစ်ကူတယ်လေချောင်းလိုင်းနဲ့တုံးတယ်ဒါပေမဲ့ဘာကြောင့်စစ်ရှုံးတာလဲအဲ့ဒါဆိုရင်တော့သိကြတယ်အေအေမှာအကြမ်းဆက်ကောင်စီတွေနဲ့ပတ်သက်ပြီးတော့မှပေါက်ထွင်းနိုင်တဲ့ဗျူဟာမြောက်ရှိကိုရှိအဲ့တော့ဒီအရာပြီးလို့ရှင်တိုင်းနယ်ပြည်နယ်14ခုမှာရှိနေတဲ့မြို့မသိမ်းနိုင်တဲ့နေရာတွေနောက်မြို့မသိမ်းနိုင်တဲ့နေရာတွေတော်တော်များများအေးအေးမှာသွားပြီးတော့မှကျွန်တော်တို့တင်တန်းသွားတိုက်လို့ရှင်အမြန်ဆုံးကိုမျိုးကိုရာကိုဒေတာကိုသိမ်းနိုင်မှာဖြစ်တယ်လို့ဒါကျွန်တော်အကြံပြုပြသည်
စစ်ဆိုတာအဲ့လောက်ကြည့်ရမှာလေစဉ်းစားကြည့်မိဘကြီးကိုမတော်များအကြမ်းမစစ်ကောင်စီတွေဘက်ကဒီကျွန်တော်တို့ Jet Fighter ကြီးတွေနဲ့လာချတယ်နော် Jet Fighter ကြီးတွေလာချတယ်ဒါရက်ခိုင်ရက်ခိုင်ပြည်မှာအဲ့မင်းများမှာ Jet Fighter ကြီးတွေလာချတယ်ပြီးတော့အစိမ့်ငွေပါတယ်ဓာတုပေဒါပါတယ်အစိမ့်ငွေပါတယ်ဘုံနေလဲသူတို့လာချတယ်ပြီးတော့မှလက်နက်ကြီးအများကူပစ်တဲ့ဟာတွေလည်းလာပြီးတော့မှကြားတယ်အဲ့လိုလာတဲ့ဂျားကနေပြီးတော့မှအေးအေးကဘာကြောက်ဘာကြောက်အနိုင်ရသွားတာလဲဘာကြောက်ဓာမျိုးကိုအောင်မြင်စွာရသွားတယ်အေးအေးမှာနီလန်းနေရှိတယ်အေးအေးမှာစီရီဘျူကကောင်းကောင်းနေရှိတယ်ဆိုတာဒါမောက်ချဒါကျွန်တော်တို့တတ်မှတ်လို့ရတယ်အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံမှာကိုမျိုးကိုရမသိမ်းရသေးတဲ့မျိုးနယ်ဒီမှာရှိနေတဲ့တော်လိုင်းဘတ်တော်သားတွေအားလုံးပြည်သူဘတ်တော်သားတွေအားလုံးအဲ့မှာအေးအေးရှိမှာကျွန်တော်တို့တင်နန်းတတ်ဖို့တော့လိုအပ်နေပြီလို့ဒါကျွန်တော်တော့မိမောင်းထိုးပြမယ်ဟုတ်တော့အကြမ်းမဆက်ကောင်စီဘက်ကဒီဂျက်ဖိုက်တာနဲ့လာပြီးတိုက်တဲ့ဂျားတွေကနေတော့ပစင်းပေါ့နော်ဒီပစင်းနဲ့အဲလာပြီးတိုက်တဲ့ဂျားတွေနဲ့ဘလို့ပုံစံနဲ့မျိုးသိမ်းသွားတာလဲဘလို့ရအောင်သိမ်းသွားတာလဲဘလို့ရအောင်ကိုအကောင့်နဲ့ပေါ်သွားတာလဲဒါအေးအေးမှာနီလန်ကောင်တစ်ခုကတော့ကောင်းကောင်းရှိနေရမယ်ဘျူဟာကောင်းရှိရမယ်ဘာလို့ကိုယ့်ဖဲရတော့သူလုံးဝပေါ်မှာမဟုတ်ဘူးလေသူစစ်ဘလို့တိုက်သွားတာလဲတခါကျကျွန်တော်တို့စစ်တွေပါတိုက်တဲ့အခါမှာအာဘီအန်ရဲ့ကင်းစွာပြန်လည်ပြီးတော့ဆုတ်ခွာခဲ့ရတယ်ဆိုတော့ဟာခဏခဏကျွန်တော်တင်းမှတွေ့ရတယ်ဘီအန်ရဲ့ကင်းစွာမှန်တယ်ဘီအန်ရဲ့ကင်းစွာနဲ့ကျွန်တော်တို့ပြန်လည်ပြီးတော့မှဆုတ်ခွာခဲ့ရတာကိုယ့်ရဲ့ဘတ်တော်သားတွေအထီးကိုင်မရှိမနဲ့ဆုတ်ခွာခဲ့ရတာတွေကောင်းတယ်ဒါတွေအားလုံးကျွန်တော်တို့တွေကနားထောင်ခဲ့ပြီးသွားပြီအေးဒါပေမဲ့ but အေးအေးကအချမ်းမဆက်ကောင်စီတွေဘက်ကနေပြီးတော့မှဂျက်ဖိုက်တာကြီးနဲ့လာချတဲ့ဂျားတွေကအစိတ်ငွေဓာတုဗီဒပါတဲ့ဘုံနေလာချတဲ့ဂျားတွေကအဲ့တော့မှအချမ်းမဲစကောင်စီတွေကလက်နက်ကြီးတွေပြစ်ကူတဲ့ဂျားတွေကသူတို့ဘယ်လိုမျိုးတင်သွားတာလဲမင်းများမျိုးအချမ်းမဲစကောင်စီတွေ ਨੇ ပတ်သက်တဲ့တိုင်းပဟုရုံးတွေကိုဘယ်လိုရောက်အောင်တင်သွားတာလဲဘယ်လိုလှုပ်သွားတာလဲဘယ်လိုနီးပညာတွေဘယ်လိုပုံစံတွေဘယ်လိုဖြူဟာတွေသူတို့အချင်းချင်းကြားရတဲ့မှာဘယ်လိုမျိုးညင်ညင်ညွတ်ညွတ်နဲ့ရှိတယ်လဲဒီဖြူဟာတွေကျွန်တော်တို့ကတင်ဖို့အတွက်လိုအပ်သွားပြီဓာတ်တွေကိုကျွန်တော်တို့တိုင်းနဲ့ပြည်နယ်၁၄ခုမှာဒီတင်နန်းတာအေးအေးရှိမှာသွားတက်လိုက်လို့ရှိရင်တော့အာလာလာအကြမ်းမဲ့စစ်ကောင်စီကတော့အဲ့ရအောင်ချက်ချင်းလိတ်ပြီးတော့ပြေးရမယ်အနေထားဆိုတာဒါကျွန်တော်တို့ကမလွဲ့အေးကပေါက်တာကျွန်တော်တို့ပြောလို့ရပြီဟုတ်တယ်လေအတိကနီးလန်းသိသွားရင်အဲ့ဒါပြီးပြီးပွဲရနောက်မိဘညီကိုမောင်နှမများပြီးတော့ရခိုင်ပြည်မှာရှိနေတဲ့အကြမ်းမဲ့စစ်ကောင်စီဘက်ကလူတွေနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်အေးအေးကဟိုသူတို့ဘက်ကတော့ပြောတာပေါ့နော်ရခိုင်နဲ့မွေပွေးကိုဘယ်သူအရင်တတ်ရမလဲဆိုတဲ့အရာတွေပါသူတို့ဘက်ကစကားစပါကနေပေါ်မှာသွေးခွဲတဲ့စကလုံးတောင်းတာတွေရှိတယ်။နော်။အဲ့ဒါတွေကမှားနေတယ်။2000ကျော် generation C လက်ထက်မှာအဲ့ဒါကိုမကြည့်ပါဘူး။နော်။ရခိုင်နဲ့မွေပွေးနဲ့ဆိုပြီးတော့မှဘသူအရင်တတ်ရမလဲဆိုတော့အဲ့ဒါအကြမ်းမဲ့စစ်ကောင်စီဘက်ကသူ့ဘက်ကလူတွေကိုသူမှိုင်းသွင်းပြီးတော့မှအုံနှောက်တတ်ထားတာ။သူ့ဘက်ကလူတွေအကျွန်တော်လက်တွေ့မြင်ပြမှာကြတော့အကြမ်းမဲ့စစ်ကောင်စီတွေဘက်ကစစ်ရေးကိုဘယ်လိုမျိုးစီစဉ်ဆောင်ရွက်တယ်လဲ။အဲဤဘက်ကဘယ်လိုမျိုးစီရီကိုစီစဉ်ဆောင်ရွက်တယ်လဲအဓိကအပြည့်စစ်သုံးဘက်ပေါ့စစ်သုံးဘက်ကိုဘယ်လိုမျိုးစီစဉ်ဆောင်ရွက်တယ်လဲဆိုတော့အချက်လက်တွေကိုဒါကျွန်တော်တို့တွေကကြည့်တာစစ်တိုက်ပြီဆိုရင်ကျွန်တော်တို့ပြည်သူလူထုကပြောတယ်အခုနောက်ပိုင်းမှာစစ်တိုက်ပြီဆိုလို့ရှိရင်ပြည်သူလူထုကနိုင်ငံတကာရောက်နေတဲ့ပြည်သူလူထုကလည်းစင်ကာပူရောက်နေတဲ့ပြည်သူလူထုကလည်းမနက်မိုးလင်းတာနဲ့မေးကြည့်လိုက်ဟဲ့မနက်မြန်မာပြည်မှာစစ်မဖြစ်သေးဘူးလားမလေးစစ်မဖြစ်သေးဘူးလားစစ်မဖြစ်ပါဘူးလို့စိုးရိမ်နေကြတာအာမဟုတ်စစ်ကိုပြည်သူလူထုကကြောက်နေတာလားလန့်နေတာလားဆိုတော့အချက်ကိုကျွန်တော်ထုတ်ပြတာနော်ဟဲ့မြန်မာနိုင်ငံမှာဘယ်နေရာစစ်မဖြစ်ဘူးလားကင်ပြည်နေမှာဘယ်နေရာစစ်ဖြစ်လဲပြည်သူကမနှက်မိုးလင်းအဲ့ဒါပဲလိုက်နေနေတာပြည်သူလူထုကအဲ့ဒီအားပဲအဲ့တော့ပြောချင်တာကပြည်သူလူထုကကိုမျိုးကိုရွာကိုဒေသနဲ့ပတ်သက်ပြီးတော့မှဘယ်လောက်ထိတောင်မှသူတို့တွေဒီအာဟိုစိတ်ပါဝင်စားမှုတွေရှိတယ်လေဘယ်လောက်တိပြည်သူလူထုကသူတို့ရဲ့မြို့ရွာတွေဒေသတွေကိုစိတ်ဝင်စားမှုရှိလဲဆိုတာအဲ့ဒါသူတို့ရဲ့မနှက်အိယာနှုတ်ထလာတာနဲ့ပတ်သက်ပြီးတော့မှဒါသူတို့ရဲ့စိတ်ပါဝင်စားမှုနောက်မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေရဲ့အာသာချက်တစ်ခုကအလုလုနေနေနဲ့ချက်တက်ပြီးတော့မှမြန်မာနိုင်ငံမှာစစ်ဖြစ်တာကိုနားထောင်အဲ့ဒါအိုင်ဒီယာအရင်ကောင်းမြန်မာနိုင်ငံမှာရှိနေတဲ့စစ်ဖြစ်နေတဲ့အရာတွေဘယ်နေရာမှာဖြစ်တာလဲဘယ်လိုပုံစံတွေဖြစ်တာလဲဆိုတာသူတို့နဲ့ချက်တက်မှတက်ပြီးတော့နားထောင်နားတော့နာဒါလည်းသူတို့စစ်ပါဝင်တာ ਨੇ အတူတူပဲဆိုတော့ကထားပါတော့အဲ့တော့အချမ်းမဲ့စစ်ကောင်စီတွေဘက်ကပြည်သူဘက်တော်သားတွေကိုမိလို့ရှင်ရရက်ဆက်
ตับไล่ตาดิဖြတ်ပလိုက်တာเนาะအဲ့လားမျိုးတွေอืมตับไล่ตาดิဖြတ်ပလိုက်တာดิဖြတ်စီးလိုက်တာดิများတယ်เนาะအစဖြောက်လိုက်တာดิများတယ်အေးအေးကြတော့စစ်ကိုဂိုင်းွယ်သွားတဲ့အခါမှာစစ်ရဲ့ need ပညာအတိုင်းပဲသူဂိုင်းွယ်သွားတယ်အကြမ်းစစ်ကောင်စီတွေဘက်ကလူတွေသူ online ကျင်းလိုက်သူတို့မိတယ် online ကျင်းလိုက်မိတယ်ထွက်ပေါက်ပြီးသားတယ်ဒါမဲ့နေပြီးတော့မပေးတာဘူးဘယ်လိုပေးထားလဲဆိုဘင်္ဂလားဒေ့ကိုပေးထားတယ်ဘင်္ဂလားဒေ့ဘက်ကဒီစက္ကဆဘက်ကလူတွေဆော်ရီနော်နာမောရအဲ့တော့စက္ကဆဘက်ကလူတွေဘင်္ဂလားဒေ့ကိုထွက်ပေါက်ပေးထားတယ်တကယ်ဆိုအေးအေးသပ်ပလိုက်လို့ရတယ်ဒီဘင်္ဂလားဒေ့ဘက်ကိုထွက်ပြေးသွားတဲ့လူတွေအားလုံးအေးအေးသပ်ပလိုက်လို့ရတယ်ဟိုဘက်ကလည်းဝင်ခွင့်မပေးရင်သူတို့မှတည်လမ်းသမဲရှိတော့နော်အဲ့နဲ့သူတို့တွေကိုအကြမ်းမစစ်ကောင်စီဘက်ကိုပြန်ပြီးတော့မှပို့ပေးလိုက်တယ်။နောက်ရခိုင်ပြည်ထဲမှာရှိနေတဲ့အဓိကအကောင့်ကြီးကြီးတွေဖမ်းမိထားတဲ့လူတွေရှိတယ်။အဲ့အကောင့်ကြီးကြီးတွေဖမ်းမိထားတဲ့လူတွေကိုကြတော့ဒဏ်ရာနေရှိတယ်လေဘလဘွားနဲ့အဲ့ဒါတွေကိုစေကုသပေးထားတယ်။စေကုသပေးထားတဲ့နေရာစေကုသပေးတယ်ပြီးလို့ရှိရင်စစ်ပြီးလို့ရှိရင်ဥပဒေနဲ့ရှင်းရမယ်။အဲ့ဒါမြန်မြန်မှတ်တာနော်စစ်ကိုဖြစ်ချင်တိုင်းဖြစ်လို့မရအေးအခုကြိုင်ွယ်သွားတဲ့စနစ်လေးတွေအရင်ကောင်းတယ်စစ်ဖြစ်မယ်ပြီးရင်ဥပဒေတိုင်းပြန်ရှင်းရမယ်ဘာဖြစ်လို့ဥပဒေတိုင်းရှင်းဖို့အတွက်လွယ်လဲဆိုတော့သူ့ဘက်ကလူအတွက်လည်းတရားများတရမယ်ကိုယ့်ဘက်ကလည်းတရားများတရမယ်ဆိုတော့အရာကိုပြောနေတာတပတ်စွန်းနဲ့စစ်ဖြစ်တာမဟုတ်ဘူးဆိုတဲ့အကြောင်းကဘာကြီးကိုသူတို့ကချပြမှာသဘောပေါက်လားမသိဘူးကျွန်တော်တို့တွေဒီကျွန်တော်တို့ရဲ့ပြည်နယ်မှာကျွန်တော်တို့ရဲ့မြို့မှာကျွန်တော်တို့ရဲ့ရွာမှာဒီစစ်ကိုဖြစ်တဲ့အခါမှာအဆုံးရောက်နေတဲ့စစ်ဖြစ်နေရမဟုတ်ဘူး။ဘာကြောင့်ဖြစ်တာလဲ။ဘလို့ကြောင့်ဖြစ်တာလဲ။သူ့ဘက်ကောကိုယ့်ဘက်ကောတရားမျှတမှုရှိအောင်ဥပဒေရေးရနေသွားမှာ။အဲ့ဒီဥပဒေရေးကမြန်မာနိုင်ငံအတွင်းမှာရှိနေတဲ့2018ဥပဒေတော့မဟုတ်ဘူးနော်။အဲ့ဒါမြင်မြတ်မှတ်တာ။တော့မြန်မာနိုင်ငံထဲမှာရှိနေတဲ့2008နဲ့တော့သွားမှာမဟုတ်ဘူး။ဘယ်အပိုင်းနဲ့သွားမလဲဆိုတော့တကယ်ကဘာစီဥရီနဲ့သွားမယ်အဲကဘာစီဥရီနဲ့သွားမှသူ့ဘက်ကလည်းအမှန်တရားပေါ်လာမှာကိုယ့်ဘက်ကလည်းအမှန်တရားပေါ်လာမှာเนาะကိုယ့်ဘက်ကလည်းအမှန်တရားပေါ်လာမှာဘာကြောင့်လဲဆိုတော့အဲ့မှာစစ်မယ်မေးမယ်မြန်းမယ်เนาะဒီရခိုင်ပြည်နယ်နဲ့ပတ်သက်ပြီးတော့မှဘသူတွေစစ်တိုက်ခိုင်းတာလဲဘသူတွေဘာရွယ်ချက်နဲ့လုပ်ခိုင်းတာလဲဒါတွေကိုစစ်ဆေးမယ်မေးမြန်းမယ်အကောလုံးထုတ်မယ်เนาะအဲ့ဒီချိန်ကျလို့ရှိရင်အဲ့ဒီမှာအကောလုံးပေါ်လာသူတို့ဘက်ကလူကလည်းပေါ်လာမယ်အာကျွန်တော်တို့အထက်ကဘယ်သူခိုင်းတာဘယ်ပုံကိုယ်တွေခိုင်းတာဘယ်လိုအနေထားခိုင်းတာဘယ်လိုအတင်းချက်ခိုင်းတာဒီအရာတွေအားလုံးသူ့ဘက်ကလည်းပြောမယ်အဲ့တော့အကြမ်းမဲ့စစ်ကောင်စီကအဲ့ဒီအဆင့်ကိုရင်ဆိုင်ရတော့မှသူကစိုးရိမ်နိုင်လည်းရှိတယ်ကြောက်ရွံ့နိုင်လည်းရှိတယ်အတွက်ကြောင့်အခုရခိုင်ပြည်မှာရှိနေတဲ့စစ်သုံးပန်းဖြစ်ဖမ်းခံရတဲ့လူတွေကိုသူတို့ကိုယ်တိုင်ဂျက်ဖိုက်တာနဲ့လာရောက်ပြီးတော့မှအဆနာဖြောက်ပါတယ်အဲ့ဒါပဲကြည့်ရခိုင်ပြည်နယ်မှာမနေ့ကတော့ကျွန်တော်တို့ဒီစေယုံကိုလာပြီးတော့မှဂျက်ဖိုက်တာနဲ့လာပြီးတော့ပစ်သွားတယ်မလားမိမညီကိုမောင်တို့ကပစ်သွားတယ်ဖြတ်သွားတယ်အဲ့ဒါသူတို့လူတွေကိုသူတို့အချင်းချင်းနှုတ်လာပိတ်တာသူတို့လူအချင်းချင်းတော့မှသူတို့တွေဒီအဲ့လိုမျိုးမကောင်းတဲ့အကျင့်ဇယိုက်တွေမကောင်းတဲ့ဆက်ဆံရေးတွေရှိမယ်ဆိုလို့ရှိရင်ဂျန်တဲ့ကိစ္စတွေဆိုလို့ရှိရင်ပြောမနေနဲ့တော့မိမညီကိုမောင်တို့ကပြောမနေနဲ့တော့ဂျန်တဲ့ကိစ္စတွေအားလုံးတို့လူပေါ်မှာတော့မှတို့စေတနာမရှိဘူးတို့လူပေါ်မှာတော့မှတို့ဒီလိုမကောင်းတဲ့စိတ်တက်တည်းရှိတာမှန်ကန်တို့ဘက်ကနေပြီးတော့မှလှုပ်ဆောင်မှုတွေကမှန်တယ်ဆိုလို့ရှိရင်တရားဥပဒေတိုင်းရင်ဆိုင်မှုတွေအစင်းသိမ့်ပြန်လေအကြမ်းမဲ့စစ်ကောင်စီရဲ့တို့ဘက်ကနေပြီးတော့မှစစ်တခုတိုက်တာဖြောင်းမတ်တယ်မှန်ကန်တယ်ဆိုလို့ရှိရင်သူ့ရဲ့အောက်ခြေမှာရှိနေတဲ့စစ်သုံးပန်တွေကိုသူကိုယ်တိုင်လာတတ်စရာလိုသလားဒီကိစ္စကိုကျွန်တော်တို့ကရှော့ရှော့ပေါ့ပေါ့နဲ့တော့တွေးလို့မရဒါကိုကျွန်တော်တို့ကမိမောင်းထုတ်ပြနေတာတရက်တည်းမြန်မာနိုင်ငံမှာဖြစ်သွားတဲ့စစ်တွေကိုကျွန်တော်တို့ပြည်သူလူထုအားလုံးကလေ့လာနေတယ်မြန်မာနိုင်ငံမှာပြည်သူတရားစင်ရေးသွားနေပြီအဲ့ဒါကျွန်တော်တို့တွေက up to date အမြင်နဲ့သိရမယ်မြန်မာနိုင်ငံမှာအကြမ်းမဲ့စစ်ကောင်စီခံထားတဲ့တရားသူကြီးတွေကအာဏာမရှိဘူးနော်ပြည်သူလူထုစကားတခွန်ပြောလိုက်တာအရန်ထိရောက်တယ်တလူလည်းကြောက်တယ်သူတို့ဘက်ကစကားစဘက်ကတရားသူကြီးတွေကြတော့စကားစလက်ထိုးထားတဲ့အခါကျတော့သူတို့လုံးဝမကြောက်ဘူး။ဟာဒီတရားသူကြီးလား
ရန်ကုန်တိုင်းဘယ်ရက်ကွက်ကလဲဘယ်ဟာလဲဒီကောက်ကငါပြီးထားတာငါပတ်စံထိုးထားတာဘီမဆိုင်နဲ့အဲအဲ့လိုမျိုးဒီကောက်နေငါခွန်းလာတဲ့ဟာလေသဘောပေါက်လားမသိအဲ့တော့ဘာဖြစ်လာလဲငါပတ်စံကျွေးထားတာငါပတ်စံခွန်းလာတဲ့ဟာငါကျွေးထားတာငါဒီကောက်ငါအန်းဟာဒီကောက်နေအဲ့လိုမျိုးနဲ့ပြီးတာအဲ့တရားသူကြီးလားပြီးပါတယ်ဒီတရားသူကြီးကငါနာမည်သာပြောလိုက်ပြီးတယ်အေးကျွန်တော်တို့ပြည်သူလူထုနေကြတော့ကျွန်တော်ပြည်သူလူထုကြတော့ပတ်စံနဲ့မပြီးဘူးလေအမှန်တရားနဲ့ပြီးရမယ်ဖြောင်းမဲ့မှန်ကန်မှုနဲ့ပြီးရမယ်သစ္စာတရားနဲ့ပြီးရမယ်ကိုယ်တိုင်းမျိုးချစ်တဲ့စိတ်ကိုယ်တိုင်းမျိုးတွေ့တာတဲ့စိတ်ကိုယ်တိုင်းမျိုးကိုတန်မှုထားတဲ့စိတ်တွေနဲ့ပဲပြီးရမယ်ကျွန်တော်တို့ပြည်သူလူထုနဲ့တို့ရှင်းရမယ်ဆိုလို့ရှိရင်ကျွန်တော်ပြည်သူလူထုလက်ထိုးလို့မရအောင်နော်အဲ့ဒါမြန်မြန်ပါလားကျွန်တော်တို့ပြည်သူလူထုကြတော့ဒီတော်လန်ရေးမှာပါဝင်နေကြတာတိုင်းပြည်ကိုချစ်တဲ့စိတ်ကိုမျိုးကိုရွာတွေကိုတန်ဖိုးထားတဲ့စိတ်ကိုပြည်သူလူထုကာကွယ်ခြင်းတဲ့စိတ်ဒါကျွန်တော်တို့ရဲ့နှလုံးသားထဲမှာပြည်သူလူထုဒီဗရံများပဲဖြစ်တယ်ပြည်တဲ့ဗရံများပြည်သူလူထုကယရနာတစ်ပါးပဲအကြမ်းမဲ့စစ်ကောင်စီကပြည်သူလူထုတွူးတဲ့နေရာမှာသူကတတ်မယ်နော်တွူးတဲ့နေရာမှာတတ်မယ်ဘယ်သူမှဆိုသူကသိရမလားတွူးတဲ့နေရာမှာတတ်မယ်ဖြတ်မယ်ဆိုတဲ့စိတ်တည်းသူ့မှာရှိတယ်သူမစီယုံရင်စိတ်တက်လုံးဝမရှိစီယုံရင်နိုင်စွမ်းလည်းမရှိအာသူ့ရဲ့အနေဒါသူ့ရဲ့အမှန်တရားအဲ့ဒါပဲအဲ့တော့အချမ်းမဲ့စက်ကောင်စီသူမစီယုံရင်စိတ်တက်ကလည်းပြတ်သားသွားအဲ့ဒါမှပြောနေသူ့ရဲ့လူတော်မှသူကပြန်တတ်ပါတယ်ဆိုဂျန်တဲ့ကိစ္စတွေတော့ပြောမနေနဲ့တော့ဘယ်လောက်ထိသူဒီအဆုံးရောက်သွားလဲဘယ်လောက်ထိအဆုံးရောက်ဝါဒကိုကြီးစိုးနေတယ်လဲဆိုတာအဲ့ဒါသာကြီးတော့မိပါညီကိုမှန်မှန်နော်အဲ့တော့ပြောရမယ်ဆိုလို့ရှိရင်မိဘညီကိုမှလာပါလေအချမ်းမဲ့စစ်ကောင်စီကအဲ့လိုမျိုးတွေနဲ့သူတို့တွေဒီကျူးလွန်နေဆိုတော့ဒါကျွန်တော်တို့တွေ့ရပါတယ်နော်အဲ့ဒါအမှန်တရားပါဒီအမှန်တရားကိုတို့ဖုံးကွယ်လို့မရပါဘူးနော်ဒီဖုံးကွယ်လို့မရပါဘူးဒီအမှန်တရားကိုတို့တွေဘက်ကဘလို့မှဖုံးပြလို့မရပါဘူးဒီအရာကပေါ်လာတာပါပဲအဲ့တော့ရခိုင်ပြည်နယ်မှာအခုဖြစ်သွားတဲ့ကိစ္စမနေ့ကကိစ္စပေါ်သေးသေးမထင်နဲ့အကြမ်းမဲ့စစ်ကောင်စီတူလူတွေကိုသူလာပြီးနှုတ်ပိတ်တာတူလူတွေကိုသူလာပြီးတော့နှုတ်ပိတ်တာအေးကပြောလိုက်တယ်လေတရားဥပဒေတိုင်းမှာရင်ဆိုင်ရမယ်လို့ပြောလိုက်တာအဲ့အေးကပြောလိုက်တဲ့တရားဥပဒေတိုင်းမှာရင်ဆိုင်ရမယ်ဆိုတဲ့အရာကသူ့ဘက်ကိုယ့်ဘက်အမှန်တရားပေါ်လာတော့မှာအဲ့ဒါကိုအကြမ်းမဲ့စစ်ကောင်စီဘက်ကကျွန်တော်စကားကိုအထက်ထက်ပြောတဲ့အာပြောဖို့ပြောရမယ်အမေစုကိုယ်တိုင်ပြောထားတာစကားလုံးတစ်လုံးနဲ့ထက်ခါတက်ခါပြောပါရဲနားဝင်တဲ့သူရှိတယ်နားမဝင်တဲ့သူရှိတယ်တဲ့အမေစုပြပြောထားတဲ့စကားကိုခင်ဗျားတို့ပြန်လေ့လာကြည့်စကားလေးတွေကိုလည်းထက်ခါတက်ခါပြောပြရမယ်တဲ့အဲ့လိုမျိုးအမြဲတမ်းကြားမှလူကစွဲဝါတာသဘောပေါက်လားမသိနော်မြန်မာနိုင်ငံရင်းပြောတာလေမိပြက်လဲဒီ live ဆိုတာကြံခဲ့မှလေခင်ဗျားတို့အားတဲ့ချိန်ပြန်ကြည့်လေတော့ပေါက်လားအားတဲ့ချိန်ပြန်ကြည့်လို့မရအောင်လားမီးပြတ်တော့ဒါစာနဲ့ရေးနေတဲ့ line မဟုတ်ဘူးပါဇက်နဲ့ပြောနေတာအုံနောက်ထဲမှာချက်ချင်းစီပြီးတော့ပြောနေရတဲ့ဟာတွေပြောလိုက်ရင်လေအဲ့ဒါကြောင့်ပြောတာတချို့စိတ်တက်တရားဘလောက်တိတော်မှာဟိုဖြစ်လဲဆိုလို့ရှင်အရှင်းမပြေဘူးတချို့စိတ်တက်တရားနိုင်ငံတော်တိုင်းနိုင်ငံဘက်ကဒေါန်ဆန်းစုကြည်ပြောပြီးသားစကလုံးတစ်လုံးထက်ခါထားတာပြောပြီးတဲ့ main point ကြတဲ့ဟာလေးတွေထက်ခါတစ်ခါဆွဲပြီးတဲ့အမြဲနဲ့ထည့်ပြီးတဲ့ဘာဖြစ်လို့လဲဆိုတော့အဲ့ဓာတရားပြည်သူနဲ့အတူပြည်သူနဲ့အတူနိုင်ငံတော်တိုင်းနိုင်ငံဘက်ကဒေါန်ဆန်းစုကြည်ဘယ်မျိုးပဲတော့ဘယ်ရွာပဲတော့တနည်းနိုင်တိုင်းသွားလဲအမေစုအဲ့ဒီစကားကိုခဏခဏပြောတယ်ကချင်ပြည်နယ်သွားလဲပြည်သူနဲ့အတူပြည်သူနဲ့အတူခဏခဏပြောတယ်တောက်လျှောက်ပြောခဲ့တယ်ငားနှစ်လုံးလုံးပြောတယ်အဲ့ဒါမှအမြင့်ပေါက်သွားတာတွေ့လားငားနှစ်လုံးလုံးပြောတာပြည်သူနဲ့အတူပြည်သူသားအဓိကပြည်သူနဲ့အတူပြည်သူသားအဓိကငားနှစ်လုံးလုံးမပြောဘူးလားမိပြက်တာရဲ့လာမပြောနဲ့နော်မိပြက်တဲ့ကိစ္စရဲ့လာမပြောနဲ့
มีเปียดามาเปียจริงจะไม่สกังสิวตอลันเลยขนาดมีมาเปียจริงจะไม่สกังสิวตอลันเลยทีมาเล่มีลาลาเป็นนักเสนอลีนัยป้าเจ้าทีมานักเสนอลีนัยมีลาเลยดีละทีมีเดียมีมาในงานก็มีเลยแต่ป้าวุติกองนะทีมีเดียมีมาในงานก็มีมีมาในงานมามีมาปีดูปีดาเตียวกะตัวเย่ไอ้มามีอาเมียนซะสาวนาด่าดีปีดูดูดูกูอาจารย์พัฒนาลาไปแต่ว่าเราไม่ดีเนาะมีอาเมียนซะสาวนาเลยมีอาเมียนซะปีดูมีมาในงานมาชินีเลยปีดูดูดูเตียวเย่ไอ้มามีอาเมียนซะชีเนาะที่มามีอาเมียนซะประตูมาไม่ตรงอากาศร้อนเกย์อับปีอารมณ์อับปีสิ่งที่ตาเป็นตัวมันละอวิชชาเป็นตัวมันละใจตาตัวตู้เย่มีอาเย่นงอาลงวันเลเวลสูงให้อารมณ์ยูปีท่าละถ้าแม้ดีมีเบียร์เลยสูรุ่งลีลาจีไรสมนันจีไรลุ่งยามาไหนงานมีเพียงยามาไหนงานมาชินีเนี่ยยามาปีดูปีตาจะรอดีอควินเย่กูอับปีอว่าไม่ยาวอารมณ์ยูเพียงอะไรจะมันจะนรกตอนนั้นเนี่ยสว่าจะไม่ใช่ก้าวสู่ตอนนั้นเนี่ยสว่าอะไรไปที่เขาหนีก็ป่วยซาลิไล่เลยไอ้ยังอาลงอาจารย์พัฒนากูมีกูอยากมาชินีเด็กปีดูดูว่ากูมีกูอยากเย่คนยี่กูอับปีว่าไม่ยาวอะไรไม่รู้เลยอากอลงตัวเรื่องดีแล้วว่าจีเอาเดี๋ยวสำหรับจะนรกตุยาวาเลยอาจารย์ไม่ใช่ก้าวสู่เรื่องชีวิตเนี่ยวะกูเอ็นีน่าจะไหนกันเนี่ยอาจารย์ไม่ใช่ก้าวสิเนี่ยปัตตาบรมจงจีบรมปงอัฐานะลุริชีเนาะท้ายเนี่ยเลยตัวเรื่องที่ลุลุทาร์เรกิสาริชีลุตมาจียาริเรียสาวเนาะก็ลุลุทาร์เรยาริเลชีก็ลุที่ยาริยาสามีลำเจมาวะที่ตอนไหนอ่ะเนาะนับรมปีนี้มาชินีเนี่ยเนื้อใจยามาชินีมีหน้ามุกิสาริเลยก็ลุมีลำเจมาวะอาจารย์ไม่ใช่ก้าวสิที่ปากก็ลุจ่าชมุเรียก็ลุลามอากูตรู้เลยก็ไม่ซ่าเลยไม่เต้นเลยปะไม่ตรู้สิตายจีไหมโชว์เนี่ยสโลชินไอ้เนี่ยเลยอารมณ์กูพงเจ๊กไหมพี่เจ้าลูกไหมถ้าโซเมลงกูเรียนเปล่าโซเมลงกูเรียนเปล่าพี่เจ้าลูกไหมเลยตุเปล่าละเป็นตรู้ยากกว่าเดียวตัวจีเลยมีเวจ้าลูกไหมเลยอะไรไม่เปล่าละแต่แม้ขับยาลูกไอ้ลูกอุ้งน้องตมาลิวจันนรกเปลี่ยนเปล่าเลยไหมเนาะอะไรอุ้งน้องไม่ชีเรตุรีไปลูกด่าเจ้ามาปีเรตุรีไปลูกด่าคนสั่งงานยาลีไปลูกด่ามันจะการปูจูทุ่มเนี่ยมันจะการปูจูทุ่มเนี่ยก็ภาพยนตร์อะไรสุดเลยก็จะจะเป็นสิ่งเก่าที่ขมยารู้สิ่งเช่านากูนิมันละมันละขนาดขมยารู้จูดาวาเลยอากูว่าตัวรู้สิ่งเช่านากูนิมันละมันตัวรู้ลงวันละมันขมเป็นเนี่ยตัวรู้เรดี้พี่สีบลายเดย์เนาะพี่สีบลายเดย์ไอ้รามิโอเพื่อสิบีรอมามีเวจังเราเดี๋ยวพี่ดูว่ากิมไซบุ๋นเนาะพี่อะไรอ่ะปอมาเปลี่ยนเลยบีรอมาอัดเต็มเปลี่ยนบีรอมาดีสาวนายแม่ยาริมยาอี้ก็ว่านายเงี้ยนี่อินฟาร์สมัสขอลามาเลยอะกูถ้าว่าเราตัวยักษ์ใครปีนี้เนี่ยไปตัดบีรอมาตัวเรดีอะกูอะใส่ใส่มามาพี่เอาตัวเพื่อสิไลเดี๋ยวไปถ้าว่าเราทำไมอีอันนายว่าวีอะกูเล่านายว่าวีสโลชินยักษ์ใครปีนี้เนี่ยไปตัดแต่ลานบันตัดหารีกิสารีอาลงจะไปของคนละแม่สูรุ่งเขมียรู้อาจารย์ไม่ใช่ก้าวสิงูว่าไหมเนาะคนรู้ยังเลยตัวเบาล่ะเช้าก็มีเนี่ยมาชีเรียนแล้วมันตัดหาเลยอารมณ์กิสาวจะไปอะไรมาล่ะกุริยาวอะไรล่ะ USA อะไรล่ะอินเตอร์เนชั่นแนลเป็นยังไงเนี่ยอะไรล่ะตัวหัวหน้าสาวไหมหัวหน้าสาวไหมตั้มมาทานเลยตัวตั้มมาทานเลยอ่ะคงอ่ะข้าวไปปีอ่ะไหมตัวตั้มมาทานเลยข้าวไปปีอ่ะไหมเราเอาจ้ะเราอยากให้พี่มาชินี่ได้รู้เลยต้องไล่แม่สโลชินอยากให้พี่มาชินี่ได้รู้เรามาพี่บ่าวทว่าสามลูกไปเนี่ยอันนี้มาเราได้ยามเออแล้วมันจะทำกิจสาวเป็นยังไงเนี่ยจอยมาเลยไทยเนี่ยที่ดูไปเราได้รับไปไทยเอาไทยเนี่ยไงพระเจ้าดูได้เลยตัวดีจะได้ดีจะได้อารมณ์ในดีจันทร์รู้ดีนายงานจานเนี่ยบ่เนาะนายงานจานเนี่ยตัวอีวาสมาสเราได้รับมาไอ้นายงานจานนี่เราไปแต่ข้าเนี่ยตัวเรดีลาบรอมาที่มาลาบรอมา
လန်တရာတွေအကုန်လုံးသူတို့လာစောက်တာအကုန်လုံးက frame နေကြီးပဲလေမြန်တယ်ဒီတရာတွေစောက်တယ်ဆိုတော့လွယ်လွယ်လေးပဲမြန်မြန်တယ်အရမ်းမြန်တယ်ပြီးလို့ရှိရင်လောအားကားကိုမြန်မာနိုင်ငံခေါ်လိုက်တယ်အားရောက်ထိုင်းနိုင်ငံမှာရှိနေတဲ့လမ်းမတရာတွေအကုန်လုံး PDF ဒီအပေါ်ရထားပဲဖြစ်ဖြစ်အောက်မြေအောက်ရထားပဲဖြစ်ဖြစ်အဲ့ဒါတွေအားလုံးစောက်တဲ့နေရာတွေမှာမြန်မာပြည်သူပြည်သားတွေပဲစောက်တာထိုင်းမှာမြေအောက် shopping mall တွေရှိတယ်မြေအောက် shopping mall တွေကိုသူတို့ကဘယ်လိုမျိုးလုပ်တယ်လဲဆိုတဲ့အခါကျတော့ဒီဟိုမြေအောက်မှာရထားသွားတယ်မလားရထားအဲ့ဒီရောက်တဲ့နေရာတွေမှာမြေအောက် shopping mall တွေထားထားပြလိုက်တာရောက်ဘူးလားထိုင်းရောက်လို့ရှိရင်လေးလာကြည့်လိုက်မြေအောက် shopping mall ဟိုမှာရှိရယ်ဒီမော်ချစ်ပေါ့နော်မော်ချစ်သွားတဲ့အဲ့ဟို MRT ရဲ့ဒီမြေအောက်ရထားထဲမှာသွားကြည့်လိုက်အဲ့ဒီမှာအများကြီးပဲအဲ့ဒီထဲမှာ shopping ရှိတယ်အထက်ထဲမှာရှိတယ်ရှိတယ်မြေအောက် shopping mall တွေပါရှိရယ်နော်ဒီဟာတွေအားလုံးကမြန်မာပြည်သူပြည်သားတွေကလှုပ်အားနေတဲ့အကောလုံးပေါဝင်ခဲ့တဲ့အရာတွေပဲအဲ့တော့ရခိုင်ပြည်သူတို့တွေကမြေပဲကြအောင်လုပ်မယ်တဲ့ဇုံးမဲလုံးဘာအတွေးခေါ်မှမရှိဘူးကျွန်တော်တို့ကဒီအချိန်မှာအကြမ်းမဲ့စစ်ကောင်စီတွေဘက်မှရှိနေတဲ့ဗိုလ်ချုပ်တွေတိုင်းမှုတွေသူတို့တွေရဲ့အုံနောက်ကဘလောက်ပဲရှိလဲဆိုတော့ကျွန်တော်သုံးသပ်နေတာလူငယ်တွေမျိုးဆက်တွေတဲ့ဖြက်စီးမယ်လေဖြက်စီးလေမင်းတို့နဲ့ပတ်သက်တဲ့ဟာလည်းငါတို့လည်းမလို့ချင်ဘူးတစ်စက်မှမလို့ချင်တာမင်းတို့ဘိုးချုပ်တွေတိုင်းမှုတွေမင်းတို့တိဆောက်သွားတဲ့အရာတွေအားလုံးကကဘာအဆင်မရှိဘူးမင်းတို့ဂျက်ဖိုင်တာနဲ့ဖြက်စီးသွားမယ်ဆိုလို့ချင်လည်းဖြက်စီးလိုက်တယ်လားမလွမ်းဘူးဘာဖြစ်လို့လဲဆိုတော့မင်းတို့အကြမ်းစစ်ကောင်စီတွေတိဆောက်ထားတဲ့ယုံနေဘာညာဒီစေယုံနေဘာညာဆိုတာအဆင်တန်လုံးဝမမီဘူး quality လည်းမရှိဘူးနော်မင်းတို့ဘက်ကနေပါမှဒီစေယုံတွေကိုမင်းတို့ဖြတ်လိုက်လို့မင်းတို့ဂျက်ဖိုက်တာနဲ့လာဖိုက်လိုက်လို့ပြည်သူပြည်သားတွေအားလုံးကနေစိတ်သက်တည်ကြာပြီးတော့မှစိတ်သက်တည်ပါလေဟိုဘယ်လိုလဲ depression down သွားမယ်လို့မင်းတို့ထင်နေတာမင်းတို့ကအဲ့ဒါကိုလိုချင်တာဒါပေမဲ့မြန်မာပြည်သူပြည်သား high quality international high quality ကိုမြင်ထားတာမင်းတို့အကြမ်းဖက်စိတ်ကောင်းစီတွေစောက်ထားတဲ့အဆင့်တော့ကိုမမြင်ထားဘူးမမတ်မောပြောချင်တာတကူကပြည်သူလူထုကမြင်ထားတယ်လေဒီညမှာငါတို့ဘလို့အဆင်မြင်တဲ့အဟာမျိုးစောက်ပေးမလဲမင်းတို့အခုစေယုံကိုရခိုင်ပြည်နယ်မှာရှိနေတဲ့စေယုံစစ်သုံးပတ်နေမင်းတို့ရဲ့စစ်သုံးပတ်နေထားတဲ့စေယုံမင်းတို့လာဖြတ်လိုက်တယ်အေးအေးရအောင်မှဂျေစုတင်နေအောင်မယ်တကယ်ဆိုလို့ချင်းအဲ့ဒီစေယုံကိုဖြိုချဖို့အတွက်မင်းတို့ကလာဖြိုပေးလိုက်လို့တော့ထင်တယ်ဖြစ်သွားတယ်နော်ဒါဒီပဲလေမင်းတို့လာဖြိုပေးလိုက်တာပဲအပွင့်လေးဆုံးပြောရမယ်ဆိုအဲ့အဲ့ဒီမှာကျွန်တော်တို့ကနိုင်ငံတကာ investment တွေခေါ်ပြီးတော့မှကျွန်တော်တို့စေယုံနဲ့ပတ်သက်ပြီးတော့မှဘယ်နိုင်ငံနဲ့ကျွန်တော်တို့ကအခြေဆက်တွေလုပ်ပြီးတော့မှအစင်းမြင့်တဲ့စေယုံစောင့်မလဲဘယ်နိုင်ငံနဲ့ချိန်မလဲဒါတွေလုပ်လို့ရတယ်လေနိုင်ငံရေးဆိုတာကဘာကြီးနဲ့အခြေဆက်လုပ်ပြီးသွားတာမှတ်ထားနိုင်ငံရေးဆိုတာကဘာကြီးနဲ့အခြေဆက်လုပ်ပြီးသွားတာအဲဘယ်နိုင်ငံကပညာရေးကောင်းလဲအဲ့နိုင်ငံရဲ့ပညာရေးသွားလေ့လာရတယ်အဲ့နိုင်ငံရဲ့ပညာရေးကိုကိုယ့်ရဲ့မျိုးကိုယ့်ရဲ့ရွာကိုယ့်ရဲ့ဒေတာမှာပြန်ပြီးတော့မှ invoice ပြန်လောက်ရတယ် link ပြန်ချက်ရတာပေါ့အာခင်ဗျားတို့ရဲ့နိုင်ငံမှာရှိနေတဲ့ပညာရေးအရန်ကောင်းလိုက်တာစာပေပညာတွေအရန်ကောင်းလိုက်တာအဲ့ဒါကျွန်တော်တို့ရဲ့ဒီပြီးနေမှာခင်ဗျားတို့တွေဒီလာပြီးတော့မှဖွင့်ပေးလို့ရမလားလှုပ်ပေးလို့ရမလားဒါမျိုးတွေခေါ်လို့ရတယ်အဲ့ဒါမျိုးလုပ်လို့ရတယ်ခြိုက်တဲ့နိုင်ငံနဲ့လက်တွဲလို့ရတယ်နောက်အဲ့ဒါကတကယ်ဒီမိုကရေစီဆိုတာအဲ့ဒါကိုပြောတာဒီမိုကရေစီဆိုတာကဘာကြီးနဲ့အခြေဆက်အလုပ်လို့ရတယ်ကဘာကြီးနဲ့လက်တွဲလို့ရတယ်။ကဘာကြီးနဲ့ရှင်တန်လို့ရတယ်။အဲ့ဒါမျိုး။နော်အဲ့ဒါမျိုးလုပ်လို့ရတယ်။ပြီးလို့ရှင်ရခိုင်ပြည်နယ်မှာသူတို့စာတင်ကြောင်းတွေကိုသူတို့ဖြတ်စည်းလိုက်တယ်မလား။အေးရခိုင်ပြည်နယ်မှာရခိုင်ပြည်ကမကြခင်သူတို့ကရခိုင်ပြည်ရဲ့လွတ်လပ်ရေးဆိုပြီးတော့သူတို့ကချိန်ညောင်းမယ်အနေထားမျိုးဒါကျွန်တော်တို့တွေ့ရပြီ။နော်ရခိုင်ပြည်မှာမကြခင်သူတို့ရခိုင်ပြည်နယ်ရဲ့လွတ်လပ်ရေးနေဆိုတာတိတိုင်ယူပေါ်လာလိမ့်မယ်။ဒီအချမ်းမစစ်အာဏာရှင်တွေရဲ့လက်အောက်ကနေလွတ်မြောက်တဲ့လွတ်လပ်ရေးနေဆိုတာသူတို့တွေလာအောင်မှာအဲ့ဒါတွေက international မှာပေါင်းဝင်သွားလိမ့်မယ်ပေါင်းဝင်သွားလိမ့်မယ်အဲ့ဒီတိုင်းပဲပေါင်းဝင်သွားပြီးတော့မှအဲ့ဒီမှာသူတို့တွေဒီနိုင်ငံတကာ investment တွေအကုန်လုံးဝင်လာမယ်နောက်ရခိုင်ပြည်နယ်မှာစံသဘာတွေလည်းပေါ်တဲ့အတွက်ကြောင့်ကမ္ဘာနိုင်ငံကြီးမှာဘယ်နိုင်ငံတွေကစံသဘာတွေနဲ့ပတ်သက်ပြီးတော့မှထုတ်လုပ်မှုတွေအားကောင်းလဲအဲ့ဒါတွေကိုကျွန်တော်တို့ကရခိုင်ပြည်မှာဖိတ်ခေါ်လို့ရတယ်ရခိုင်ပြည်မှာကဘာနိုင်ငံကြီးတွေမှာရှိနေတဲ့ကဘာစံစက်ကြီးတွေဘသူတွေလာဆလာဆောင်မလဲဘသူတွေလာလုပ်မလဲအဲ့ဒါ investment သွားခေါ်လို့ရတယ်။သဘောပေါက်လားမသိဘူး။စံ quality တောင်မှအရင်အထက်တောင်မှကောင်းလာအောင်မယ်။
เนาะสังกว่าละดีดอกมาอย่างเดียวก็เล่าไปอย่างเดียวก็สังนู่นนี่สังนี่นี่เมียเราไปอะไรแบบพี่รอนั่งกันกันเนี่ยเตรียมผู้ยองชาวมูรีได้เลยอันยาจีอันเลวดีพี่ละแม่อันนี้ทำมูรีได้จะรู้ว่าทุยอะไรอ่ะจะไม่ใช่กองสี่ดีปากกาเราเอาแต่งจานสี่เดือนเนี่ยพี่สีดอกยาเลยไปพี่ดูรู้ด้วยเนี่ยมีเตี๋ยวมีเนี่ยอะไรตัวเบาลำดีตัวปากกาเราเอาแต่งจานพี่ปลายเมย์ยาชาเอาลูกปลายเมย์มีชีวิตจะเอาลงไลน์ไหมตัวอาจารย์มาสิกองเสียตายวันประมาณอาจารย์ยังปีใดหายตัวจีไรโลเช่โอ้โหเลยตุ้งเงินเส้นหนามชิวตัวรู้ดีตุ้งเงินเส้นหนามชิวตัวอาจารย์ยังปีใดยาเลยอาล้วเอาดันจ่าเลยถ้าว่าเปล่าลำเดียวเอาดันจ่าเลยตุ้งเงินเคลียร์เอาหน้าหนังเราดองตัวมีชิวอาจารย์มาสิกองเสียตายวันแย่เนี่ยรู้เปล่าเลยสิบวันตัวไปพี่ได้ขาดจ่าโลเช่สิบวันจะกลับมาดูเลยมาดูเรียสีมันอะไรมาดูเรียขังไว้อะไรตัวปลุกสีมันได้เลยปลุกขังไว้ได้เลยทำไมจะเอาเล่าอะไรเลยไอ้กูอาจารย์ไม่ใช่กองสี่ปากะพาทำไมจะไม่ได้ดีล่ะปลุกเยอะๆสักสักพี่สี่แก่ได้เลยปลุกมีอาจารย์ไปแก่ได้เลยปลุกมีโยมมาแก่ได้เลยถ้าไปตัวทำไมยี่ด่าลิไอ้เราน้องละน้องตามมีเสียติดยาปลุกมีเยอะสักแก่ได้เลยปลุกมีอาจารย์ไปแก่ได้เลยถ้าดีกูปัจจุบันเต็มมาหมดบุ้งทำไมมาเต็มจริงล่ะอาจารย์ไม่ใช่กองสี่ดีอาจารย์แม่สิกองสีดีสากาสาดีจะขันยีเนโกสยองเนโกพิษสีเกบาดีเป็นนักคุณเนมาเป็นนักคุณเนกมาเล่าเกบาดีสิโรคลีดีอารมณ์อยู่สัตอารมณ์อยู่เมนูสัตย์เองเนี่ยละอารมณ์ทำไมเจียนเนี่ยละอารมณ์ทำไมเจ้าเอาเมนูไปยีละเมนูไปเล่าด่าเมนูทำไมเมนูยีละสิบวันเราไปได้แต่ข้าจะเล่าเช่เมนูทำไมเมนูยีละสี่นี่มาเลยนั่งลงน้ำพี่เอามาพี่เชิดเลยเลี้ยงอีนั่นเลี้ยงอีเนี่ยพี่ว่าอย่างไม่รู้อาจารย์แม่สักกองเสียเลี้ยงอีนั่นเลี้ยงอีพามาไม่ชิวชิวมาเนี่ยใส่ไปสิอ่ะก้าวเจ็ดได้ใส่ไปสิอ่ะมันน่ารู้ได้ใส่ไปสิอ่ะอยากให้พี่เนี่ยตาตัวมาไม่รู้จับเลยก็เช่นพี่เนี่ยตาตัวมาไม่รู้จับเลยก็เช่นพี่เนี่ยตาตัวมาไม่รู้จับเลยมีเพียงดีตาอันยาดูอันยาตาเนี่ยไม่รู้ได้ตาตัวมาไม่รู้อันยาจับเลยอะไรประมาณนี้ไปอัตตาจีอ่ะพออัตตาจีอ่ะพอไอ้ที่อัตตาจีเนี่ยพ่อแม่มันตะกบาลมันปีมันลบมันอาจารย์แม่สิกองสิเนี่ยปัตตะอมิวรีเป็นนายงานปีมเลยไอ้ที่ปีเนี่ยนายงานที่มีหลานชายแม่พ่ออีที่พ่ออ่ะอะไรจังกูเรียกว่าทำไมกองยูรู้เลยสุดละอร่อยจ้ะละสมัยนั้นกูมันเราได้เลยกิจการรู้ไม่เป็นเนี่ยสมัยนั้นสุ่ยสิมิวส์ควันสักมันปีดูไล่มาเนาะสุ่ยควันสักมิวควันสักมันไล่มาที่กิจการเลยอ่ะอุณหภูมิจะใส่ยงมาเกลือตัวเจ้าตุ้มยี่ดีปัลอคุดินได้ดีเช่นจีนไม่ก้าวไม่เอาด้วยละทว่าเปล่าละอุณหภูมิยงมาหมูเจ้าอุณหภูมิยศหมูเจ้าอุณหภูมิก้าวจิตหมูเจ้าตู้ยี่มีดียี่มาไหนกันมาที่นี่มีอะไรละป้าเอาเวสาเววเวปัลลูกูดีเววเวมีน้ำยาวปัลลูอัตุมีไม่เปล่าเจ้าท่านได้วิมีดีละหาหัวกองนี่เว้ยยูมายัดเสด็จกองนี่เว้ยลูเซมิชิเดกองนี่ยังมิวส์เสด็จเว้ยก้าวเจ็ดเดกองนี่เว้ยถ้าเรื่องมีอะไรซื้อคนละสามมิวคนละสามเจนซาเต้เนี่ยสระอะไรเอาไปละแต่ว่าเบาลำดีซื้อคนละสามมิวคนละสามเจนซาเต้เนี่ยสระอะไรเอาไปละเมนูอาจารย์ไม่ใช่กองสี่ดีกาเมนูเนี่ยที่ตั้มรอเนี่ยพัตตาเด็บดูดีอาลองเมนูเนี่ยเจนซาเรียกขอนี่ละอะไรแต่ว่าเบาเมนูเนี่ยดูเจนซาเต้ยามะเมนูเนี่ยดูทว่าเบาไปยามะมินุเนี่ยดูตีด้วยว่าดูตัวจิตตัวยามันสุรามามินุขอว่าละมินุตั้มเราอุสาวเนี่ยขามาตั้มเรามินุตั้มเราอุสาวเนี่ยขามาแล้วเอาไงได้อารมณ์กูมินุเรียอารมณ์ว่าดูตียาเอาสุรามามาตียาต่ออามุกไอสารีเนี่ยมินุเรียดีดูตีบุตรสิยงน่ะขอว่าละอะไรเขาต้องมุปมามุดีเขาต้องกูแรงว่ามาเก้าหน้าลีเขาต้องกูแรงมาเก้าเนี่ยกาจาระเตียเอามาเตียเล่าอย่างเอาดูดูเตียเอาสุรามาไม่รู้เรื่องที่สิ่งนั้นไอ้ที่มาเส้นทางทุกคนยังส่วนในเรื่องก็ลงเปล่าเลยเนาะกูมีกูอยู่กูดีตาเนี่ยพัฒนาฮาริกูทำมุมทางในเรื่องอะไอ้มาก็ลงเปล่าตัวพี่รู้มาอาจารย์ไม่สกังสีต้องชาเจนี่ก็ขยับไปไอ้มาก็ลงตีก่อก็ลงจ้าก่อแต่เรื่องมาพิจารณาพิจารณาได้ยากหรือพิจารณามาเล่าได้มาเล่าได้ยากหรือพิจารณาเนาะอืมอะไรจ้าวขมยารู้อาจารย์ไม่ใช่กองเสียขมยารู้ลู่ดิวขมยารู้เปลี่ยนตานี่ละ
အခုဒီနောက်ပိုင်းကကျွန်တော်တို့ရိတ်မိသွားပြီအချမ်းဆက်ကောင်စီကသူစစ်ရှုံးလာတာနဲ့အမျှသူ့လူတွေသူနှုတ်ပိတ်လပါလိမ့်မယ်အဲ့ဒါမှတ်တာနော်အဲ့စကောင်းမှတ်တာနော်အကြမ်းမဲ့စစ်ကောင်စီကရှေ့လျှောက်သူ6ဒီရှုံးလာတဲ့အခါကြလို့ရှင်သူ့လူသူနှုတ်လံပိတ်ပါလိမ့်မယ်။ရခိုင်မှာတော့မှသူအခုလှုပ်သွားတာသူ့လူသူသူ့လူသူသူနှုတ်လာပိတ်သွားတယ်။သူ့ရဲ့လူကိုသူကနှုတ်လာပိတ်သွားတယ်။နော်။အခုရခိုင်ပြည်မှာမနေရတော့ဆိုလို့ရှင်စစ်ကစစ်ပဲ။ဒဏ်ရာရလို့ရှင်သူ့လူဖြစ်ဖြစ်ကိုလူဖြစ်ဖြစ်ကုပေးရတယ်။သူ့ဘက်ကပဲဖြစ်ဖြစ်ကိုဘက်ကပဲဖြစ်ဖြစ်ကုပေးရတယ်။နော်။ဒါအမှန်တရားအမှန်တရားပဲစစ်ကတော့နင်းလဲချမှာပဲငါတို့လဲချမှာပဲပင်ဥပဒေတိုင်းရှင်းမှာဒါစစ်ပဲအေးဒဏ်ရာရလို့ချင်းသူ့လူပဲဖြစ်ဖြစ်ကိုယ့်လူပဲဖြစ်ဖြစ်ပွဲပြီးွားလို့ချင်းကုပြန်ကုပေးရတယ်အဲ့လိုကုပေးတဲ့အရာကိုအကြမ်းမဲ့စစ်ကောင်စီဘက်ကဘလောက်ထိတောင်မှသူတို့ရဲ့အတွင်းထဲမှာအငုံစိတ်ထားလဲဆိုသူ့လူသူ့ပေါ်မှာစေတနာမြတ်တာမရှိဘူးတဘောပေါလားစကားစားတူးလူတူပေါ်မှာသူစေတနာမိတာမရှိဘူးအဆလာဖြောက်တယ်အေးအေးကတခါတည်းချိန်ညာပြီးသားလေစစ်ဖြစ်တယ်ပြီးရင်မင်းတို့ဥပဒေတိုင်းရှင်းရမယ်ကမ္ဘာစစ်ရေးဥပဒေမှာရှင်းရမယ်တဘောပေါလား2000နဲ့ရှင်းနဲ့ရှင်းမှာမဟုတ်ဘူးနော်ကျွန်တော်တို့ကထက်ကတလဲလဲဒီကိစ္စကိုမီးမောင်းထိုးပြနေရတယ်2000နဲ့ရှင်းချီဥအတိုင်းသွားမှာမဟုတ်ဘူးကဘာစီဥပဒေတိုင်းသွားမှာကဘာစစ်ခုံရုံးကိုသွားမှာမြန်မာနိုင်ငံရေးမှာပြည်내နဲ့တိုင်း14ခုမှာဖြစ်ပြပြကိစ္စတွေအစိုးအကောင်အကုံအလောကဘာစစ်ခုံရုံးမှာအဆုံးသတ်မှာဒါလို့ဆိုမြန်မာနိုင်ငံမှာရှိနေတဲ့ဥပဒေသည်တရားမဝင်လို့ဖြစ်တယ်မြန်မာနိုင်ငံမှာရှိနေတဲ့ဥပဒေရရသည်လှုပ်ရှားဖို့အတွက်ခွင်ဖန်မှုအတွက်အကြမ်းမဲ့စစ်ကောင်စီတွေအိုးကိုအိတ်ကြတဲ့ကိုပြန်ထဲဖို့အတွက်ခွင်ဖန်ထားတဲ့ဥပဒေဖြစ်နေတဲ့အတွက်ကြောင့်အဲ့ဒါဥပဒေမဟုတ်ဘူးအဲ့ဒါကနားမလဲပါရိုက်လောက်ထားတဲ့ကိစ္စအဲ့တော့အခုပြည်내နဲ့တိုင်းဆက်လေးခုမှာဖြစ်ပြတဲ့စီးရေးကိစ္စတွေအားလုံးကဘာစစ်ခုံရုံမှာပဲရှင်းမယ်အဲ့ဒီချိန်ကျရင်တပ်သေးတွေထုတ်ပြတပ်သေးတွေထုတ်ပြအဲ့ဒီအတွက်ကြောင့်အေးအေးအဲ့တပ်သေးတွေကိုအခုစုထားတာအရှင်းလက်လက်စုထားတာအေးအေးမဲမဟုတ်ပါဘူးကင်းပြည်နယ်မှာလည်းရှိတယ်ကြားပြည်နယ်မှာလည်းရှိတယ်။ကချင်ပြည်နယ်မှာလည်းရှိတယ်။အများကြီးပဲတိုင်းနယ်ပြည်နယ်ဆက်လေးခုမှာအဲ့အရှင်လန်းလက်ဒီဘယ်လိုပြောမလဲ။ထားထားတဲ့လူတွေအများကြီးရှိတယ်။အဲ့ဒါတွေအားလုံးကကဘာစစ်ခုံရုံအကုန်ပို့မှာ။ကဘာစစ်ခုံရုံအကုန်ပို့ပြီးတော့မှအဲ့ဒီအချက်လက်တွေအချက်လက်တွေကိုတခါတက်တည်နေတဲ့ဘက်တခါတက်ထုတ်ပြပြီးတော့မှရှင်းမှာ။အဲ့ဒါကိုအကြမ်းစစ်ကောင်စီကအခုသူတို့ဘက်ကဥပဒေကိုဖျက်ဆီးခဲ့တဲ့ကောင်တွေကအခုကြောက်လာပြီ။ဘယ်လိုကြောက်လာလဲဆိုတဲ့အခါကျတော့အခုသူ့လူသူလာတတ်တယ်ဆိုတာလာပြီးဘုံကျဲပြီးတော့မှစိတ်ုံလာဖြိုးတယ်ဆိုတော့သူ့လူသူလာပြီးသူကကိစ္စရှင်းတာလေအထဲထဲမှာသူ့လူရှိတယ်ဆိုတော့သူသိတယ်အဲ့ဒီစိတ်ုံအထဲမှာငါတို့လူရှိနေတယ်ဆိုတော့သူတို့သိတယ်အဲ့တော့ဟိုတစ်ချက်ကုန်တစ်ချက်ပြတ်အထဲထဲမှာအေးအေးရဲ့လူပဲရှိရှိသူတို့လူပဲရှိရှိတခါတည်းငါတို့ဘုံကျဲလိုက်မယ်ဘုံကျဲလိုက်လို့ရှိရင်တခါတည်းအဲ့မှာသိပြီကွာတခါတည်းပဲလစ်ဩဟုတ်ရမလားအဲ့ဒါမျိုးမင်းတို့ရဲ့ညံလောက်ကတော့ပြင်းတာပေါ့ဟိုကလည်းလဲတာပေါ့တော့ပေါ့လားမသိဟိုကလည်းပြင်းတာပေါ့လဲတာပေါ့တခါတည်းအဲ့ဒီရဲ့ထွက်ပေါက်ကိုတခါတည်းရှင်းနိုင်တယ်တခါတည်းဖောက်ထွက်နိုင်တယ်အဲ့လောက်အဆင့်တီကိုဟိုကကျွမ်းတယ်အဲ့တော့မင်းတို့ဘလူးမလှုပ်လို့မရမင်းတို့စကားစဘက်ကဘလူးမလှုပ်လို့မရတဲ့ဂွင်မျိုးဖြစ်သွားတယ်ဒါပေမဲ့မင်းတို့လုံရင်အပီလုံလीမင်းတို့မလှုပ်တာမအောင်မြင်တဲ့အတွက်ကြောင့်ဘာဖြစ်သွားလဲသိလားမင်းတို့ရဲ့အချမ်းမဲ့စစ်ကောင်စီရဲ့တမိုင်းအမင်းဆက်ကြီးအဲ့ဒီမှာကျန်တယ်အကြမ်းမဲ့စစ်ကောင်စီတွေသူ့ရဲ့လူတွေပေါ်မှာဒီလိုရက်ဆက်မှုတွေရုံမာမှုတွေနှုတ်ပိတ်မှုတွေရှိတယ်ဆိုတာမင်းတို့တမိုင်းကြံသွားတယ်။တော်ပေါက်လား။မင်းတို့ဘက်ကမင်းတို့လူတွေကိုနှုတ်ပိတ်ဖို့အတွက်မင်းတို့လှုပ်ပြီးဆိုတာ။အဲ့တော့စစ်မှုထမ်းခြင်းဥပဒေကိုထုတ်တဲ့လူတွေမင်းတို့ကိုယ်တိုင်မင်းတို့အဲ့ဒီစစ်မှုထမ်းနေတဲ့လူတွေကိုမင်းတို့ကိုယ်တိုင်ပြန်တတ်တယ်ဆိုတာပေါ်သွားပြီလေ။တော်ပေါက်လား။သူတို့စစ်မှုမထမ်းမနေရတဲ့သူတို့ဘက်ကဥပဒေထုတ်လိုက်တယ်မိဘကြီးကိုမောင်းမောင်းများစစ်မှုထမ်းတဲ့လူတွေကိုလည်းသူတို့ကိုယ်တိုင်ပဲရှင်းလင်းတယ်သူတို့ကိုယ်တိုင်ပဲနှုတ်ပိတ်တယ်သူတို့ကိုယ်တိုင်ပဲတပ်လိုက်တဲ့ကိစ္စတွေပေါ်လာပြီအဲဒါဆိုလို့ရှင်ဒီလိုမျိုးရခိုင်ပြည်နယ်မှာဒီလိုမျိုးကိစ္စရှိတယ်ဆိုလို့ရှင်ကျွန်တော်တို့ပြည်သူလူထုလုံးဝမသိလိုက်ရတဲ့ကိစ္စတွေအကြမ်းမဲ့စစ်ကောင်စီရဲ့အတိုင်းဝိုင်းထဲမှာအများကြီးရှိတယ်သဘောပေါက်လားက
ကျွန်တော်တို့ပြည်သူလူထုမတိလိုက်ရပဲနဲ့နှုတ်ပိတ်ခံလိုက်ရတဲ့ဘူချုပ်တွေရှိနိုင်တယ်ဘူမူးတွေရှိနိုင်တယ်ဘူတွေရှိနိုင်တယ်ဟုတ်တော့ဟုတ်တော့ဟုတ်တာမဟုတ်လားလို့ကျွန်တော်မပြောတော့ဘူးเนาะဟုတ်တယ်ဟုတ်ရှိကိုရှိတယ်ဒီလိုမျိုးလောက်ရက်တွေကိုကြည်ချင်းအားဖြင့်အကြမ်းမဲ့စစ်ကောင်တွေသူ့ရဲ့အတွင်းထဲမှာတချို့ဘူချုပ်တွေဆိုကျွန်တော်တို့တော့မတိလိုက်အောင်သူတို့ရှောင်းရှောပလိုက်မှာတချို့ဘူမူးတွေဆိုကျွန်တော်တို့ပြည်သူလူထုမတိလိုက်အောင်သူတို့ရှောင်းရှောပလိုက်မှာဘာလို့လဲသူတို့ရဲ့အတွင်းကြကြကိစ္စတွေကိုသိနေလို့သူတို့ရဲ့မတရားမှုတွေကိုသိနေလို့သူတို့ရဲ့တိုင်းနဲ့ပြည်နဲ့ဇလိကူပေါ်မှာရုံးမာတဲ့အကြောင်းအရာတွေကိုတီချွန်းနေလို့ရှောင်းရှောပလိုက်မှာကင့်ကစ်ပလိုက်မှာမင်းရောက်လာရောလဲသူတို့စောင့်ကြည့်ထားတာဒီမင်းငါတို့အတွက်ကိုရုံးမာတာအဆုံးထိရုံးမာပေးရမယ်မင်းရောက်လာအောင်ချုပ်ကန်ထားတာလဲခရိုနီနဲ့အာနာရှင်တွေချုပ်ကန်ထားနော်မင်းအောင်လောင်းရဲ့နောက်ကွယ်မှာလည်းချုပ်ကင်နေဟာရှိတယ်။ဒါပါဆိုသူတို့တွေတယောက်တည်းအာနာတင်ကြတာမဟုတ်လေ။အကလုံးပေါင်းစားပေါင်းကြပြီးအကလုံးတင်ကြတယ်။အကလုံးပေါင်းစားပေါင်းကြပြီးတော့မှတင်ကြတာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့နောက်ကွယ်မှာရှိတဲ့လူတွေအားလုံးလည်းမင်းအောင်လောင်းနဲ့ပတ်သက်ပြီးပြန်ချင်းချောက်ထားတဲ့အရာတွေအများကြီးပဲရှိတယ်။မင်းတို့ခြေလန်းလန်းလန်းကြည့်ပါလား။မင်းတို့လှုပ်ကြည့်ပါလား။မင်းအောင်လောင်းမင်းခြေလန်းလန်းကြည့်ပါလား။မင်းနဲ့ပတ်သက်တဲ့မိသားစုတည်ဖို့တာပြင်။အောင်ပြီးဆုံးတော့ဘာလို့အကလုံးထိကြောက်ခံရတဲ့အထက်မှာအကုန်ပါတယ်အာနာရှင်ဆိုတာသူတို့အချင်းချင်းအတွက်လည်းမကောင်းသူတို့အချင်းချင်းလည်းရုပ်မာတာပဲအဲ့ဒါအာနာရှင်ရဲ့ဏီကုံသူတို့ရဲ့ဘဝကျွန်တော်တို့ထင်တာဒီအာနာရှင်ရဲ့ဘဝตายရနေမယ်လို့ထင်နေတာအခုကြည့်မင်းအောင်လိုင်းသူ့ရဲ့မိသားစုတွေအများကြီးချင်းချောက်မှုတွေအများကြီးရှိတယ်ဒီနေ့တိုင်းကျွန်တော်တို့သုံးသပ်လိုက်ရှိတယ်သူတို့ရဲ့မိသားစုတွေအကုန်လုံးချင်းချောက်မှုတွေအကုန်လုံးရှိတယ်လုံးမမထင်နဲ့မင်းတို့လည်းအချင်းချင်းမှုခံနာရတာပဲသဘောပေါက်လားမသိဘူးအဲ့လိုမျိုးတွေအဲ့တော့ဒီသဘောတဘာဝတွေရှိပါတယ်မိဘညီကိုမောင်မများနော်အဲ့တော့အာနာရှင်ဆိုတာသူတို့အတွက်လည်းမကောင်းဘူးပြည်သူအတွက်လည်းမကောင်းဘူးသူတို့လက်အောက်ငယ်သားအတွက်လည်းကောင်းလားဆိုတော့သူတို့လက်အောက်ငယ်သားအတွက်လည်းမကောင်းသူကအကုန်လိုက်နှုတ်ပိတ်တာနှုတ်ပိတ်လို့မရဘူးလေခက်ကပွင့်လင်းမြင်သာမှုရှိတဲ့ခက်ကြီးမြန်မာနိုင်ငံနဲ့ထိုင်းနဲ့တောင်တန်းလေးပဲกว่าပါတယ်ဆိုနေမှာထိုင်းမှာကချင်ကရကရင်ချင်းဗမာမော်ရကန်ရန်ရှိတယ်ထိုင်းမှာမြန်မာပြည်သူပြည်သားတွေတန်းတန်းချီရှိတယ်နော်တန်းတန်းချီရှိတယ်အများကြီးတန်းတန်းချီရှိတယ်အဲ့ဒီတန်းတန်းချီရှိတဲ့မြန်မာပြည်သူပြည်သားတွေထိုင်းမှာစစ်မဖြစ်ကြဘူးသဘောပေါက်လားထိုင်းမှာစစ်မဖြစ်ကြဘူးရံမဖြစ်ကြသူ့အလုံးနဲ့ကိုယ့်အလုံးနဲ့အတိကဘာလဲဆိုတော့ထိုင်းကအလုတ်ပေးနိုင်တယ်တဘောပေါက်လားထိုင်းကအလုတ်ပေးနိုင်တယ်ဘာကြောင့်ထိုင်းကဘာဖြစ်လို့သူ့ရဲ့နိုင်ငံသားကောဘေးအိမ်နီးနားချင်းကောဘာကြောင့်သူအလုတ်ပေးနိုင်လဲဆိုတဲ့အခါကျတော့သူဒီနိုင်ငံတကာ environment တွေအကုန်လက်ခံထားတယ်လေနိုင်ငံတကာဒီဂျင်းပေါင်းမိထုတ်တဲ့ device တွေပါတယ်သူကနိုင်ငံတကာနဲ့အကုန်လုံးဒီမှာပဲချုပ်တာပိုလူလဲဒီမှာပဲပိုလူလဲဒီမှာပဲအကုန်လုံးနိုင်ငံတကာအထည်ချုပ်စက်ရုံကြီးတွေဒီမှာပဲစီးဆိုလို့ရှိရင်လည်းအိမ်တုပ်စီးဆိုလည်းဒီရပဲအကောလုံးအဲ့တော့အကောလုံးနိုင်ငံတကာမှာရှိနေတဲ့အခြေခံကြနေတဲ့ဒီထုတ်ကုန်ပစ္စည်းတွေအားလုံးမှတ်သမျှထိုင်းကအကုန်ထုတ်တာဟုတ်ထိုင်းကအကုန်ထုတ်တဲ့ကကြတော့လုံသားအင်အားကသူတို့နိုင်ငံလောက်တင်မဲ့လူတာမဟုတ်ဘူးဘေးအိမ်နီးနားချင်းနိုင်ငံမှာရှိနေတဲ့လုံသားအင်အားတွေလည်းအကောလုံးလူတဲ့အတွက်ကြောင့်သူကမြန်မာပြည်သူပြည်သားတွေကချင်ကရကင်ချင်ဘာမှမလုပ်ကြရအကုန်သူအလုပ်ပေးနိုင်တယ်မျိုးတွင်မျိုးပြင်ဆက်ရောင်အကုန်ပေးတာပန်းချံမြန်မာပြည်သူပြည်သားပဲเนาะထိုင်းနိုင်ငံမှာရှိနေတဲ့ပန်းချံတွေကိစ္စတွေအကုန်လုံးဒီအထိုင်းနိုင်ငံမှာအရင်လှပနေတဲ့ပန်းချံတွေမြန်မာပြည်သူပြည်သားပဲဆေးရုံမြန်မာပြည်သူပြည်သားပဲเนาะဆေးရုံကုန်တိုက်မြန်မာပြည်သူပြည်သားပဲဟိုတယ် resort စားတောက်ဆိုင်မြန်မာပြည်သူပြည်သားပဲထိုင်းနိုင်ငံမှာတေချာလာလိလာကြည့်မြန်မာပြည်သူပြည်သားပဲဟိုတယ် resort တွေ traveler ခီးသွားလာရေးတဲ့မြန်မာပြည်သူပြည်သားပဲအဲ့လိုမျိုးမြန်မာပြည်သူပြည်သားပဲအကုန်လုံးအခြေခံအုတ်မြစ်ကအကုန်လုံးယူထားပေးတာလေ။ဘာလို့ဆိုထိုင်းကသူ့ရဲ့တာဝန်တစ်ခုကဘာလဲဆိုတော့ရှင်အလုံးမရှိတဲ့သူတွေကိုအလုံးသူပေးထားမယ်။သူ့နိုင်ငံအတွက်လည်းသူအကျိုးရှိတယ်။သူ့နိုင်ငံမှာရှိနေတဲ့ပြည်သူလူထုကလည်းဝန်သားတွေဖြစ်ကုန်တာပေါ့။သူ့နိုင်ငံမှာရှိနေတဲ့လူတွေကလည်းဝန်သားတွေဖြစ်ကုန်တယ်။အဲ့တော့သူ့နိုင်ငံအတွက်လည်းအကျိုးရှိတယ်။တခြားနိုင်ငံမှာအလုံးမဲတဲ့သူတွေအတွက်လည်းအကျိုးရှိတယ်ဆိုတော့ तू ကအဲ့တိုင်းပဲပြီးတာ तू ကအကျိုးရှိတဲ့လမ်းစဉ်ကိုပဲယူတာ तू လည်းအာနာရှင်ပဲဒါပေမဲ့
သူတို့ရဲ့အာနာရှင်ကြတော့နူးညံ့တယ်ပျော့ပြောင်းတယ်တိတ်မွေးတယ်မယုံပါဘူးသူတို့ကတခါလဲပြောထားပြီးသားပြည်သူပြန်တက်လို့ရှိရင်လည်းအဲ့ဒါလည်းအကြမ်းဖက်ပဲတဲ့ထိုင်းအာနာရှင်တွေကိုယ်တိုင်ပဲအဲ့လိုအတိုင်းပဲပြောထားတာတရားဝင်အဲ့ဒါသူတို့တီဗီမှာကြီးညာတယ်တရားဝင်ကြီးညာတဲ့သူတို့ကနောက်ပါမြန်မာနိုင်ငံမှာကသူတို့စကားစပတ်ကဗိုလ်ချုပ်တွေတိုင်းမှုတွေပဲဖြစ်ဖြစ် TikTok တွေတုံးတာတွေမရှိဘူး Facebook တွေတုံးတာတွေမရှိဘူးဘာကြောင့် TikTok တွေမတုံးလဲ Facebook တွေမတုံးလဲသူတို့ကြွယ်ရမှာမတရားသောလုပ်ငန်းတွေမှောက်ကူလုပ်ငန်းတွေလုပ်တဲ့အတွက်ကြောင့်သူတို့တွေဒီပေါ်တင်ပြည်သူရှေ့ကိုမထွက်လာရဘူး။ထိုင်းမှာကြတော့အကုန်လုံးတိုင်းမှုတွေအစဗိုလ်ချုပ်တွေအစဗိုလ်မှုတွေအစအကုန်လုံး TikTok တုံးတယ် Facebook တုံးတယ်အကုန်လုံးပြည်သူလူထုပုံဝင်လင်လင်မဆက်ဆံတယ်။ Live နဲ့ကိုစကားပြောတာ။မြန်မာနိုင်ငံမှာအဲ့ဒီအချမ်းမဲ့စစ်ကောင်စီတွေဘက်ကဗိုလ်ချုပ်တွေတိုင်းမှုတွေ TikTok တို့ Facebook တို့ live လွှင့်ပြီးတော့မှပြည်သူလူထုဓာတ်ရိုက်ဆက်ဆံတာတွေရှိလား။မရှိဘူး။ဘာဖြစ်လို့လဲ။သူတို့ရဲ့နောက်ကျောင်းဘဝတွေကကောင်းမှမကောင်းတာနော်သူတို့ရဲ့နောက်ကျောင်းဘဝတွေကကောင်းမှမကောင်းတာသူတို့ရဲ့နောက်ကျောင်းဘဝတွေကဟိုအပွင့်လေဆုံးပြောရမယ်ဆိုလို့ရှိရင်တတ်မှမတတ်တာလက်ပြမှမလုံးတာမိဘညီကိုမောင်နှမတော့ပါလားမသိဘူးအဲ့ဒါမျိုးအဲ့တော့နောက်ကြောင်းမလှတဲ့အတွက်ကြောင့်သူတို့တွေကပြည်သူလူတို့ဓာတ်ရိုက်သူတို့ဆက်ဆံတာတွေစကားပြောတာတွေမရှိဘူးတကယ်ဆို live ကအမြဲတမ်းရှိနေရအခုကျွန်တော်တို့ပုံမပြောဘူးမိဘညီကိုမပါဘူးလား TikTok သွားကြည့်ကြည့်လိုက်ထိုင်းနိုင်ငံရဲတွေရဲမှုတွေရဲချုပ်တွေပြည်သူနဲ့စကားပြောနေတာကြိုက်တဲ့ပြည်သူလာခဲ့သူတို့နဲ့စကားပြောပိုင်권ရှိတယ်ကြိုက်တဲ့လူမျိုးနဲ့လာခဲ့သူတို့နဲ့စကားပြောပိုင်권ရှိတယ်။တရားကိုပြည်သူနဲ့အဲ့လိုမျိုးစကားပြောတာ။မြန်မာနိုင်ငံမှာအချမ်းမဲ့စစ်ကောင်စီဘက်ကလူတွေအဲ့လိုမျိုးတယောက်မှလောက်တာမတွေ့ရ။သူတို့လောက်တာခိုးကြောင်ခိုးဝဲကိစ္စပဲလုပ်တယ်။ခိုးကြောင်ခိုးဝဲကိစ္စပဲလုပ်တယ်။အဲကြောင့်ထိုင်းကသူကကမ္ဘာအကြီးနဲ့ဆက်သွယ်မှုတွေရှိတဲ့အတွက်ကြောင့်ဟုတ်ကဲ့ပါ။ကမ္ဘာအကြီးနဲ့ဆက်သွယ်မှုတွေရှိတဲ့ကြောင့်ကမ္ဘာနိုင်ငံနဲ့ဆက်သွယ်မှုတွေရှိတဲ့အတွက်ကြောင့်သူကအယယအားလုံးကိုပွင့်လင်းမြင့်တာမှုရှိစွာနဲ့သူကခြားပြနိုင်တယ်။သူမဟုတ်တာလည်းမလုပ်ဘူးသူနိုင်ငံကလည်းမဟုတ်တာမတည်လာနဲ့အေးသူတို့နိုင်ငံတွေကဒီမှာပေါင်းစားပေါင်းညံတွေ့လို့ရှိရင်လည်းတည်တံပေးတာမရဘူးသူကတည်တံပေးတာသူနိုင်ငံသားသူတည်တံပေးတယ်မရဘူးသူကြမ်းတယ်သူကလည်းတည်တံပေးပြစ်တာဘာဖြစ်လို့လဲဆိုတဲ့အခါကျတော့သူ့ရဲ့နိုင်ငံကဂုံတိတ်ကကင်းမဲ့အောင်လုပ်လို့မရဘူးသူကဂုံတစ်ခုကိုယူတာနာမည်တခုယူတာ Thailand အဲ့ဒီနာမည်တခုသူကယူတာမြန်မာနိုင်ငံမှာအကြမ်းမဲ့စစ်ကောင်စီကကြတော့အဲ့လိုမျိုးသူမစင်သာဘူးမြန်မာဆိုတဲ့ဂုံပုတ်ကိုသူမထိန်ဘူးနော်မြန်မာ citizen ဆိုတဲ့ဂုံပုတ်ကိုသူမထိန်ဘူးသူကပါလို့ဆိုအဲ့အတ္တကြီးချင်းအတ္တကြီးချင်းအစွန်းတစ်ဖက်ရောက်ချင်းအဲ့ဒီလမ်းစဉ်သူတို့ကလိုက်တာလိုက်တဲ့အခါကျတော့မြန်မာ citizen ဆိုတဲ့ဟိုတကယ်ခုံတက်ရမှာဟာရခုံနှိမ့်သွားတယ်တပြေးပြေးနဲ့သဘောပေါက်လားမသိဘူးเนาะအဲ့ဒါရခုံကနှိမ့်နှိမ့်သွားတာသူတို့ပဲဆွဲချတာမြန်မာစစ်တီစင်ရဲ့ခုံပုတ်တွေကိုသူတို့ပဲဆွဲချသွားတာမြန်မာပြည်သားဆိုတဲ့ခုံပုတ်တွေကိုသူတို့ပဲဆွဲချသွားတာနိုင်ငံကြီးဆိုတာကနိုင်ငံသားတယောက်ရဲ့တတ်မှုရှိခြင်းတွေကိုဖော်ထုတ်ရတာကိုနိုင်ငံကိုပြည်နယ်ကိုကြီးရွာဒီအရာတွေကိုဝိုင်းဝန်းဖော်ထုတ်ရတာအဲ့ဒါနိုင်ငံကြီးပဲကိုပြည်တွင်အနေနဲ့ရှင်ပြိုင်မှုရှိရတယ်။ကိုအိန္ဒိနာချင်းနိုင်ငံနေနဲ့ရှင်ပြိုင်မှုရှိရတယ်။ပင်ကိုပြည်တွင်ထဲမှာရှင်ပြိုင်မှုရှိပြီလား။ရှင်ပြိုင်မှုရှိပြီဆိုလို့ရှင်အိန္ဒိနာချင်းနိုင်ငံနေနဲ့ရှင်ပြိုင်မှုလုပ်ရမယ်။အိန္ဒိနာချင်းနိုင်ငံတွေကိုရှင်ပြိုင်မှုရှိပြီလား။ကမ္ဘာအရေးနဲ့ရှင်ပြိုင်မှုရှိရမယ်။အခုမြန်မာနိုင်ငံမှာစီရေးနဲ့သူကအဆုံးဖြတ်ပေးမယ်လို့အကြံပေးစစ်ကောင်စီကစိန်ခေါ်ထားတဲ့အတွက်ကြောင့်မြန်မာနိုင်ငံရဲ့မြန်မာနိုင်ငံအရေးကစီရေးနဲ့ဆုံးလိမ့်မယ်။အခုရအောင်တိုက်တာလေကိုမျိုးကိုရကိုရီတောင်ရအောင်ပြန်သိမ့်နိုင်တယ်သူကတတ်သွားမှာပဲဒါမြန်မာနိုင်ငံရေးရဲ့သဘောတဘာဝအဲ့တိုင်းပဲဘာကြောင့်လဲဆိုတော့အကြမ်းမဲ့စစ်ကောင်စီကမင်းတို့ငောက်နိုင်အောင်တိုက်အဲ့လိုမျိုးပုံစံနဲ့သူကမန်ရှင်ခေါ်ထားတာမန်ရှင်ခေါ်ထားတော့ပြည်သူလူထုသူကမန်ရှင်ခေါ်ထားတော့ပြည်သူကလည်းသူ့ရအောင်ပြန်တိုက်ပါလေသဘောပေါက်လားတက်ကွင်းတဲ့ကအကုန်လုံးပြည်သူလူထုအကုန်လုံးဝင်ရဲတယ်စားရှိတယ်နော်တက်ကွင်းတဲ့ကပြည်သူလူထုကကြောက်တဲ့စိတ်လန့်တဲ့စိတ်မရှိဘူးအကုန်လုံးငယ်ငယ်ရွယ်ရွယ်အကုန်လုံးအဲ့လားအဲ့တက်ကွင်းလားငါတို့ဝင်မယ်အကုန်လုံးဝင်မယ်အ
အကောလုံးဝင်တာပဲအကောလုံးဝင်ဆွဲတာပဲဝင်ကြိတ်တာပဲအခုရခိုင်ပြည်နယ်ရဲ့ခြေလမ်းကဘာတွေဖြစ်သွားမလဲဆိုလို့ရှိရင် तू ကပြည်တွင်းထဲမှာသူ့ရဲ့နေမျိုးအကောင်းဆုံး तू တိုင်းနိုင်တဲ့ပြည်နယ်တစ်ခုဖြစ်လာမယ်စံပြနမူနာပေါ့စံပြနမူနာကိုပြည်နယ်ကိုကိုအကောင်းဆုံးတိုင်းနိုင်တဲ့ပြည်နယ်တစ်ခုဖြစ်လာလိမ့်မယ်ပြီးရင်မြန်မာနိုင်ငံအတွင်းထဲမှာရှိနေတဲ့တခြားမျိုးရာတွေဒေသတွေမှာရှိနေတဲ့လူငယ်တွေမျိုးဆက်တွေကရခိုင်ရှိမှာတွားပြီးတော့မှစီးရေးပညာတွေလေ့လာတာတွေစီးပူးတာတွေသင်ကြားတာတွေရှိလိမ့်မယ်เนาะအဲ့တော့ပြည်တွင်းရှင်ပြိုင်မှုမှာစီးရေးမှာ तू ကထိတ်ရောက်သွားတယ်ထိတ်ရောက်သွားပြီးလို့ရှိရင် तू ဒီနိုင်ငံတကာ investment သူခေါ်မယ်ခေါ်ပြီးလို့ရှိရင်အဲ့နိုင်ငံတကာ investment ကိုခေါ်ပြီးလို့ရှိရင်အာဆီယံအဆင့်ကိုကြော်သွားခြင်းနိုင်ငံတကာ investment ခေါ်ရတယ်လေအာဆီယံကိုအာဆီယံအဆင့်ကိုတားခြင်းသဘောပေါက်လားမသိဘူးဒီအေရှားအဆင့်ကိုကြိုးချင်တယ်ဆိုလို့ရှိရင်နိုင်ငံတကာအဆင့်ကိုပေါရတယ်အေရှားတက်ကြီးတဲ့နိုင်ငံတွေနဲ့ environment ကိုခေါ်ရတယ်ဘာလို့ဆိုအာဆီယံအဆင့်ကိုရှင်ပြိုင်ရမှာဖြစ်တဲ့အတွက်ကြောင့်အဲ့တော့ရခိုင်အနေနဲ့ရွေးချယ်စာရခိုင်ပြည်နယ်အနေနဲ့ရွေးချယ်စာနှစ်ခုရှိတာကပြည်တွင်းရှင်ပြိုင်မှုမှာနိုင်ခဲ့လို့ရှိရင်စီးရင်နဲ့သူကနိုင်သွားစီးရင်နဲ့ဒါစီးရင်နဲ့ပဲအဆုံးဖြတ်ပေးနေတဲ့မြန်မာနိုင်ငံကြီးဖြစ်နေတဲ့အတွက်ကြောင့်သူစီးရင်နဲ့သူကနိုင်သွားပြီဆိုလို့ရှိရင်နော်စီးရင်နဲ့သူကနိုင်သွားပြီဆိုလို့ရှိရင်သူကအာဆီယံအရေးဘူးသူကထပ်ပြီးတော့မှရှင်ပြိုင်မှုလာရတော့မယ်အဲ့တော့အာဆီယံအရေးမှာသူကတာဖို့အတွက်ကကမ္ဘာအင်အားကြီးနိုင်ငံတွေနဲ့သူပေါင်းလို့ရရင်သူဒိုက်ရိုက်တော့ပေါင်းပေါင်းနိုင်လေကောင်းလေပဲအာဆီယံမှာတော့ကျွန်တော်တော့မသွားစေချင်တော့အာဆီယံဒီကျောင်းနိုင်ငံကိုအကျိုးမပြုခဲ့ဘူးအမှန်တိုင်းပြောတာအကျိုးမပြုခဲ့ဘူးသဘောပေါက်လားအာဆီယံဒီကျောင်းမြန်မာနိုင်ငံအကျိုးမပြုခဲ့ဘူးမြန်မာနိုင်ငံမှာအခုပြည်သူကမှန်နေတယ်ဆိုတာသူတို့သိတယ်ဒါပေမဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေမှန်နေရဆိုတော့သူတို့သိတယ်ဒါပေမဲ့သူတို့လက်ပိုက်ကြည့်နေတယ်ဘာဆိုလဲဘာဖြစ်လို့သူတို့လက်ပိုက်ကြည့်ရလဲအကြမ်းမဲ့စစ်ကောင်စီနဲ့စီးပွားရေးတွေဆက်နွယ်မှုတွေရှိနေတဲ့အတွက်ကြောင့်မဆိုင်ဘူးဗုဒ္ဓဘာသာမဟုတ်လို့လည်းမဟုတ်ဘူးမဆိုင်ဘူးအကြမ်းဖက်စစ်ကောင်စီနဲ့စီးပွားဆက်နွယ်မှုတွေရှိနေလို့အကြမ်းဖက်စစ်ကောင်စီနဲ့ယင်းနှိမ့်နှံမှုတွေရှိနေလို့မြန်မာနိုင်ငံမှာပြည်သူပြည်သားတွေတလောက်ရဲရဲဆက်ဆက်တပ်ဖြတ်ခံနေရတဲ့ဟာဒီတိုင်းငုတ်တို့ပဲသူတို့ထိုင်ကြည့်တယ်။ကဘာကြီးတောင်ထိုင်ကြည့်တာပဲနဲ့ငါတို့အာဆီယံလည်းထိုင်ကြည့်မယ်အဲ့လိုမျိုးပုံစံနဲ့လှုပ်တာမြန်မာနိုင်ငံမှာအခုအတူပြီးမခေါ်ဘူးမြန်မာနိုင်ငံကကိုယ့်ပြည်နယ်ကိုယ့်ရွာကိုယ့်မြို့ကိုယ့်ဒေသကိုကိုယ်ကိုယ်တိုင်ပြန်သိမ်းတာအဲ့ဒီအဆင့်ရောက်သွားပြီအဲ့တော့အဲ့ဒီအဆင့်ပြည်တွင်းရှင်ပြိုင်မှုမှာပြီးသွားပြီဟေးဆိုလို့ရှင်အာဆီယံအဆင့်ကိုတန်းသွားမလားကမ္ဘာအဆင့်ကိုတန်းချိတ်မလားအင်တာနေရှင်နယ်အစိုးရလမ်းစဉ်ကိုရွေးချယ်ထားတာဖြစ်လို့တကြောင်ကမ္ဘာအဆင့်ကိုတန်းချိတ်မှာပေါ့သဘောပေါက်လားမသိတော့အင်တာနေရှင်နယ်အစိုးရကိုနေရှင်နယ်အစိုးရကိုယာထားတာဖြစ်လို့တကြောင်အင်တာနေရှင်နယ်ကိုလမ်းချိတ်မှာပေါ့နေရှင်နယ်အဆင့်ကိုသွားမှာပေါ့သဘောပေါက်လားမသိဘူးเนาะနေရှင်နဲ့အဆင့်ကိုသွားမယ်အဲ့ဒီအချိန်မှာအများကြီးကမ္ဘာအဆင့်အနေနဲ့ရှင်ပြိုင်မှုတွေကထပ်တက်သွားလိမ့်မယ်ကျန်တဲ့မျိုးရွာတိုင်းဒေသတွေအားလုံးကအဲ့ဒီလမ်းစဉ်ကိုရောက်သွားရင်ခဏလေးမြန်မာနိုင်ငံဖွံ့ဖြိုးမယ်တိုးတက်မယ်အဲ့ကြောင့်မြန်မာနိုင်ငံရဲ့လက်ရှိအခြေအနေကမုံတိုင်းလဲပြင်းထန်မယ်လေပြည်လေညင်းလဲရှိတယ်ငါတို့မျိုးရွာတော့အရန်ကြမ်းနေပြီငါတို့မျိုးရွာတော့အယောင်ခက်ခဲနေပြီโอเคအဲ့ပြီးလို့ရှင်တာယာချင်းလာလိမ့်မယ်ကျောင်းတိတာမှာတကူကဒီလိုအခက်အခက်အကြက်အတဲကြမ်းတမ်းခြင်းကိုဘလို့ဖြတ်ကျော်သွားသလဲဘလို့ရအောင်လုပ်သွားသလဲအဲ့ဒီအချက်လက်ကိုဒါကျွန်တော်တို့တွေကမြင်ဖို့အတွက်အရန်အရေးကြီးပါတယ်မြင်နိုင်စွမ်းရှိဖို့အရေးကြီးတယ်ရခိုင်ပြည်နယ်ကြီးလေစုပ်ပြတ်ပတ်နေတာပဲသူတို့စိတ်တက်ကြလားမကြဘူးဘလို့ရလက်ကောင်းထွက်အောင်လုပ်မလဲအတိကသူတို့ကအာနာရှိကိုအမြင့်ဖြုတ်ဖို့အိမ်ကြီးပြကြသွားတယ်ဈေးဆိုင်တိုင်းနေပြကြသွားတယ်စီးပွားရေးတိဆောက်မှုတွေပြကြသွားတယ်ဂယုမဆိုင်ဘူးဒါပေမဲ့အဲ့ဒီပြကြသွားတဲ့နေရာတော်တော်များများလိုက်ဆက်လိုက်လို့ရှင်အကြမ်းစစ်ကောင်စီရဲ့ယင်းနှိမ့်နှံမှုတွေဖြစ်နေတယ်အကြမ်းစစ်ကောင်စီကမစားတဲ့အမေသဲနေပတ်ပေါ့နော်
ောက်ကအချင်းချင်းဖြစ်နေကြတယ်ဆိုတဲ့စကားလာမပြောနဲ့ဆန်းဆန်းဆိုတဲ့တရားသဘောပေါက်လားအောက်ကအချင်းချင်းဖြစ်နေကြတာသူမြင်ကြပါပြီအေးချမ်းစီချင်ပါပြီဆိုတဲ့စကားကိုလာမပြောနဲ့အမှန်တရားတော့တိုက်ပွဲဝင်နေတာအမှန်တရားအတွက်တိုက်ပွဲဝင်နေတာနော်အချင်းချင်းဆိုတာတဲ့ကောက်ကြည့်ရုံမာတဲ့လူကိုရှင်းထုတ်တာသဘောပေါက်လားကောက်ကြည့်ရုံမာတဲ့သူကိုပယ်ထုတ်တာလူစိတ်မရှိတဲ့သူတွေကိုပယ်ထုတ်တာလူသားမဆန်တဲ့သူတွေကိုပယ်ထုတ်တာလူသားမဆန်တဲ့သူတွေကိုပယ်ထုတ်လိုက်တာနေပယ်တခုတည်းကနေပြောင်းမပယ်ထုတ်လိုက်တာနိုင်ငံရေးနဲ့ပယ်တာနေပယ်ထုတ်လိုက်တာသဘောပေါက်လားဒီချိန်မှာခင်ဗျားတို့တွေကမျိုးဆက်သစ်တွေကိုစကားအလှလေးတွေနဲ့လာပြောဖို့မကြိုးစားနဲ့ခင်ဗျားတို့ပြန်တရားချမှာမျိုးဆက်သစ်တွေက generation C တွေကပြန်တရားချမှာအမှန်တရားနဲ့သူတို့ကတိုက်ပွဲဝင်နေတာဖြစ်တဲ့အတွက်ကြောင့်လက်တွေ့ရဲ့စူလိုချက်တွေကိုသူတို့ကအများကြီးသဘောပေါက်နေပြီသဘောပေါက်နေပြီဖြစ်တဲ့အတွက်ကြောင့်ခင်ဗျားတို့ပြန်ပြီးတော့မှသူတို့တွေကပြန်ပြီးတော့မှရှင်းပြမှာအဲ့ဒါအရင်ရေးကြည့်တယ်အဲ့တော့လူငယ်တွေမျိုးဆက်သစ်တွေအားလုံးကအဲ့ဒီအတိုင်းအဲ့ဒီအသွင်ပြင်ကိုရောက်ရှိလို့သွားပြီးအဲ့ဒီအနေထားကိုချင်းသွားပြီးအဲ့ဒါသဘောပေါက်ဖို့အရေးကြီးပါတယ်နော်အခုခင်ဗျားတို့စိုက်တဲ့အတိုင်းပြန်ရေးရလိမ့်မယ်ဆွေ90မျိုး90တောင်ပိုင်းအမဲကိုရိုက်ထားခဲ့တဲ့အတွက်ကြောင့်ရကံပြင်းနဲ့ပြန်လာဖွံ့ဖြိုးတိုးတက်ဖို့အတွက်မြန်မာနိုင်ငံမှာရှိနေတဲ့ပြည်သူပြည်သားတွေတယောက်တစ်ချက်ပဲထဲအောင်54တန်းရှိတယ်လေဟလာ54တန်းလား55တန်းလားအဲ့ဝန်းကျင်ရှိနေပြီတစ်ချက်ပဲထဲအောင်ရခိုင်ပြည်နယ်ပြန်လာဖွံ့ဖြိုးတိဆောက်ရေးလုပ်လို့ရတယ်သဘောပေါက်လားသဘောပေါက်လားတစ်ချက်ပဲထဲအောင်မြန်မာငွေတစ်ချက်ပြောတာနော်မြန်မာငွေတစ်ချက်ပဲပြောတာမြန်မာနိုင်ငံမှာလူဦးရေဘယ်လောက်ရှိလဲခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဖြိုသွားတဲ့စေယုံတက်ကောင်းတဲ့အစာပေါင်းများစွာ international စေယုံချက်ချင်းတိဆောက်ပေးလို့ရတယ်။နော်တကြက်ပဲထက်အောင်မြန်မာဝင်တကြက်ပဲထက်အောင်မြန်မာနိုင်ငံမှာလူဦးရေဘယ်လောက်ရှိလဲ။ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတက်တာတဲ့ international စေယုံကြီးချက်ချင်းဆောက်ပေးလို့ရတယ်။နော်ရခိုင်ပြည်ပြန်လဲပြည်စုပြောင်းရောင်းရေးအတွက်တကြက်ပဲထက်အများကြီးအလုပ်လုပ်လို့ရတယ်အချိန်ပြန်ပါလာမယ်မြန်မာနိုင်ငံမှာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကစေတနာဝူးမရှိလို့မေတ္တာစိတ်တွေမရှိလို့မြန်မာနိုင်ငံကစုပ်ပြတ်တက်ပြီးတော့မှကြံခဲ့တာသဘောပေါက်လားပြည်သူလူထုရဲ့အားကိုတန်ဖိုးရှိစွာအသုံးမချလို့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကပြည်သူလူထုရဲ့ကိုကျင့်တရားတိုက်ခါတွေကိုဖျက်ဆီးပြီးအုပ်ချုပ်တာအခုလည်းຫນွေဥတော်လိုင်းမှာခင်ဗျားတို့ပြည်သူလူထုရဲ့ကိုကျင့်တရားတိုက်ခါတွေကိုခင်ဗျားတို့ဖျက်ဆီးပြီးတော့မှခင်ဗျားတို့အုပ်ချုပ်နေရတယ်ပဲလေခင်ဗျားတို့နဲ့ပေါင်းငါတို့နဲ့ပေါင်းငါတို့နဲ့လက်တွဲစားကျင်တာစားလှုပ်ကျင်တာလှုပ်ခင်ဗျားတို့အဲ့လိုမျိုးတွေနဲ့စီယုံတာအဲ့ဒါဒီကန္နာသစ်ပင်နဲ့ပဲတူတယ်အဲ့လိုတက္ကနာတာပျော်ရွှင်မှုမျိုးကျွန်တော်တို့ပြည်သူလူထုကမရွေးချယ်ဘူးတပဝါလုံးအတွက်နောင်လာနောင်သားမျိုးဆက်သစ်တွေအတွက်တမိုင်းလာစီမဲ့အရာမျိုးပဲဒါကြောင့်မျိုးဆက်သစ်တွေအားလုံးကအဲ့ဒီလမ်းစဉ်ကိုမရွေးချယ်တယ်တမိုင်းလာဖို့အတွက်ကဘာကြီးမှအဲ့ဒီလမ်းစဉ်ပဲရွေးချယ်တယ်မြန်မာပြည်သူပြည်သားတွေရဲ့တန်ဖိုးကမြန်မာပြည်သူပြည်သားတွေပဲဖြစ်တယ်မြန်မာပြည်ရဲ့ကျော်ဝါချမ်းသာခြင်းကပြည်သူလူထုပဲဖြစ်တယ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီရတာမျိုးဆက်တော့အောင်လိုက်တက်နေတာမြန်မာနိုင်ငံမှာအခုကျွန်တော်တို့မျိုးဆက်တွေကကလေးမမွေးမတော့ဆိုရင်ရတယ်မွေးကြပါဟတရက်တည်းရမွေးကြပါဟမွေးပါဟနောက်ဆိုအများကြီးလာမှာအနေနဲ့ကလေးမမွေးသေးဘူးလားမွေးနိုင်ငံတော်ကထောက်ပံ့မယ်နိုင်ငံတော်ကကြည့်မယ်နိုင်ငံတော်ကပြုစုပြူထောင်ပေးမယ်ဒါမျိုးတွေဖြစ်လာသဘောပေါက်လား
ကမလို့အချမ်းမစက်ကောင်စီရတော့ဟာကလီလက်တက်ကိုဝင်ဆောင်လက်တက်အကောလုံးလိုက်တက်အကောလုံးအချမ်းဖတ်နော်အကောလုံးအချမ်းဖတ်ပြီးတော့မှလက်လိုက်ပြီးတော့မှတက်နေတာပဲဒါပေမဲ့မျိုးဆက်တတိယလက်ထက်မှာမျိုးပွားချင်းနေကိုရဲ့မျိုးကိုရဲ့ရွာကိုရဲ့ဒေသမှာရှိနေတဲ့အရာတွေမျိုးပွားချင်းတွေကိုအားပေးမယ်နော်အားပေးမယ်ခင်ဗျားတို့အချမ်းမစက်ကောင်စီဆိုတာရေပေါ်စီပဲရေပေါ်စီပဲကိုငချင်းကိုချင်းတာခင်ဗျားတို့နိုင်ငံအုပ်ချုပ်ချင်းလားတနိုင်ငံလုံးကအုံနောက်တဲ့ထင်းနိုင်မှာအလုလုမရောက်နိုင်ပြောလိုက်နိုင်ငံအုပ်ချုပ်ချင်းလားကချင်ကရကရင်ပြမမော်ဒကန်ရှာအားလုံးကိုအုံနောက်တဲ့ထင်းနိုင်မှာနှလုံးသားထဲမှာနေရာပေးနိုင်မှာမင်းတို့အုပ်ချုပ်လို့ရမယ်လို့သဘောပေါက်လားနှလုံးသားထဲမှာတော့မှနေရာမပေးနိုင်တဲ့လူအချမ်းပတ်တဲ့လမ်းစဉ်ကိုရွေးချယ်ပြီးတော့မှလုပ်တာအဲ့ဒါအရေးချင်းမရှိလို့မင်းတို့အရေးချင်းမရှိလို့အချမ်းပတ်တဲ့လမ်းစဉ်ကိုရွေးချယ်တာသဘောပေါက်လားမင်းတို့အကြံပတ်တဲ့လမ်းစဉ်ကိုမင်းတို့ရွေးချယ်တာထိုင်းနိုင်ငံမှာလည်းအာဏာရှင်ပဲလေလူငယ်တွေအများကြီးပဲလမ်းပေါ်တက်တာပဲလူငယ်တွေအများကြီးလမ်းပေါ်ရောက်ခဲ့တာပဲဒါပေမဲ့သူတို့ဘယ်လိုမျိုးလုပ်သွားသလဲအရန်လိမ့်ပါတယ်ပါနေတယ်ဒါပေမဲ့အာဏာရှင်တော့အာဏာရှင်ပဲပြည်သူလူထုကိုအာဏာအပ်တဲ့အာဏာရှင်မျိုးဖြစ်တယ်သဘောပေါက်လားသူကအကင်းပါတယ်ထိုင်းကအကင်းပါတယ်ဖြစ်တာပဲအမှရေပိုက်တွေနဲ့ထိုးတာတွေခွဲတာတွေဖြစ်တာပဲထိုင်းမှာလေဒါပေမဲ့တကယ်တကယ်အာနာကနေလာငါလာရှင်လာလို့ရှိရင်ကျောင်းသားတွေမှာအာနာအပြည့်ရှိတာကျောင်းသူတွေမှာအာနာအပြည့်ရှိတာကျောင်းသားကျောင်းသူတွေပေါ့အထိုင်းစုရအဲ့ဒါမြန်မာနိုင်ငံမှာကျတော့ကျောင်းသူကျောင်းသားတွေ့ရင်တတ်တာကျောင်းသူကျောင်းသားတွေ့တဲ့နေရာမှာတတ်တာအဲ့ဒါမျိုးဒီမှာကျောင်းသူကျောင်းသားတွေကအဲ့ဒီအာနာရှင်ကိုပြန်မောင်းတော့ပိုင်ခွင့်ရှိတယ်နိုင်ငံရေးဖြစ်ကြည့်နေလာငါလာဆွဲကြည့်ထိုင်းဘက်ကရဲတွေအာဏာပိုင်နေအကောလို့အများကြီးအုံလိုက်ကျင်းလိုက်ပဲသူတို့လည်းထွက်တာပဲဖြူခွင်းဖို့တော့ထွက်တာပဲဒါပေမဲ့ပြည်သူဘက်ကနေပြီးတော့မှကာကွယ်ပြီးတော့မှစောင့်ရှောက်ပြေးတာကចောင်းသူចောင်းသားတွေဖြစ်တယ်ចောင်းသူចောင်းသားတွေကအဲ့အာဏာရှင်တွေကိုမောင်းထုတ်လို့ရှင်ပြေးရတာသူတို့အော်ပိုင်အော်ပိုင်လို့អော်တာလေဟုတ်လားမဟုတ်လားမင်းတို့ထွက်သွားမင်းတို့ထွက်သွားမင်းတို့ထွက်သွားမင်းတို့လက်အဲ့လိုမျိုးမောင်းထုတ်တာဟိုကောင်နေအကောလုံးပြေးရတာပဲသဘောပေါက်လားမြန်မာနိုင်ငံမှာကျတော့အဲ့လိုမျိုးမဟုတ်ဘူးကျောင်းသူကျောင်းသားအရှိရထွက်တယ်ကျောင်းသူကျောင်းသားစနိုက်ပါနဲ့ပြတ်သွားတယ်တခါလဲကျောင်းသူကျောင်းသားတွေအကုန်လုံးပြတ်သွားတယ်အကုန်လုံးတခါလဲတူးတဲ့နေရာမှာဆွဲဖြဲပလိုက်တယ်လုပလိုက်တယ်အကြံဖတ်ပလိုက်တယ်မင်းတို့ရဲ့ရွေးချယ်မှုကပညာရေးမဟုတ်ဘူးအကြံဖတ်လမ်းစဉ်ဆိုတာအဲ့မှာအတိတ်အကြီးပဲဟုတ်လားမဟုတ်လားအကြံမဲ့စစ်ကောင်စီရဲ့ရွေးချယ်ခြင်းလမ်းစဉ်ဆိုတာပညာရေးမဟုတ်ဘူးအကြံဖတ်လမ်းစဉ်ဆိုတာအဲ့မှာပေါ်လွင်တယ်။ဒါအကြံမဲ့စစ်ကောင်စီရဲ့လက်တွေ့ဖြူခါကပညာတတ်ဆရာမလို့ဘူးအကြံဖတ်တိုက်လို့ရှင်ရတယ်ဆိုတဲ့ပုံစံမျိုးသူကခင်းလာတာ။မင်းတို့ကပညာတတ်ဆရာမလို့ကွာမင်းတို့အကြံဖတ်တိုက်ရပြီ။နော်အကြံဖတ်တိုက်ရပြီ။အဲ့လိုမျိုးလမ်းစဉ်ကိုသူတို့ယူပေးထားတာ။ခမားတို့တွေဒီဓမ္မကခင်ဗျားတို့ဒီကြဆုံးပဲဒီဓမ္မကခင်ဗျားတို့ဒီရှုံးနေမယ်။ဘာဖြစ်လို့ဆိုနိုင်ငံတကာလူငယ်တွေမျိုးဆက်တစ်တည်းကခြေလန်းလာနိုင်ပြီ။ International ကိုခြေလန်းဖောက်နိုင်ပြီဖြစ်တဲ့အတွက်ကြောင့်ခင်ဗျားတို့တက်ကိုအလုလုံနိုင်ပြီဖြစ်တဲ့အတွက်ကြောင့်နော်ခင်ဗျားတို့တက်ကိုတာနေပြီဖြစ်တဲ့အတွက်ကြောင့်ခင်ဗျားတို့တက်ကိုခြေလန်းနေတာနေပြီဖြစ်တဲ့အတွက်ကြောင့်နိုင်ငံတကာကိုခြေဆက်နိုင်ပြီဖြစ်တဲ့အတွက်ကြောင့်ခင်ဗျားတို့အချမ်းမဲ့စစ်ကောင်စီတွေဘက်ကလူတွေကအများကြီးတန်ခံရလိမ့်မယ်။အဲ့ဒါကိုကျွန်တော်ပြောချင်ပါတယ်အဲ့တော့ရခိုင်ပြည်နယ်မှာမင်းပြမျိုးကတော့လုံးဝကိုအကြမ်းမဲ့စစ်အာဏာရှင်တွေလက်လွတ်လိုက်ရတဲ့နေရာဖြစ်သွားပါပြီ။ဆက်လက်ပြီးစစ်တွေမျိုးရဲ့နောက်တော့တန်တွဲတို့เนาะအဲ့ဒီဘက်ဒီနေမျိုးတွေကိုဆင်းလာပါလိမ့်မယ်။အကြမ်းမဲ့စစ်ကောင်စီတွေရဲ့လက်အောက်ခံမှာရှိနေတဲ့လူတွေအားလုံးဒီလိုက်ပို့ကြည့်နေမယ်ဆိုလို့ရှိရင်နောက်တော့မှာပြည်သူနဲ့ပေါင်းအကြမ်းမဲ့စစ်အာဏာရှင်နဲ့လမ်းခွဲပါ။ဘာဖြစ်လို့လဲ?အကြမ်းမဲ့စစ်အာဏာရှင်သည်သူ့ရဲ့အောက်မှာရှိနေတဲ့လူတွေကိုတော့မှသူနှုတ်ပိတ်တယ်ဆိုကြဲကွာ။သူသည်ယူသားမှုမရှိဘူး။ကိုယ့်လူပေါ်မှာလုံးဝယူသားမှုမရှိဘူး။မနေ့ကဖြစ်စဉ်ကိုပဲကြည့်။နော်။စေကုသမှုခံယူနေတာအဲ့ဒါသူတို့လူ။သူတို့ရဲ့စစ်သုံးပါ။ဒီကိုယ့်လူကိုယ်ပေါ်မှာတော့မှ
ရိုးသားမှုမရှိဘဲနဲ့ jet fighter နဲ့လာပြီးတော့မှအမုတ်ချပြီးတော့မှလာပြီးတော့မှဒီလိုမျိုးလာပြီးကျဲတယ်ဆိုတာကနော်အဲ့တတိတာຫນွေອູ້ຕົ້ນລາຍມາບະດູວ່າສາປິລະມາລູຕັດຕາແລ້ວສໍລະຕິ່ງປ ્યો ປ략ສູດໍຊົນະຊັ້ນຊັ້ນສູແລະອະກ້ອງປ່ຽນວິນລາແດດູໄລດໍຂະຍາໂລດີອ່ໄຈງທີ່3ນິດຊິບີບະດູວ່າສາບີຕັດຕາແລ້ວສໍລະບໍ່ຕິ່ງຈິນຍອງສອງຈິນອົງຫະບໍ່ຕິ່ງອົງຫະບໍ່ຕິ່ງອົງຫະອາຍຸກວດນິ່ງຈິນອົງຫະອັນນາມິວ່າອ້າຍວາຍນາຍນະປ້າທົ່ວໄປຍາແດကိုမြမနိုင်ငံအရေးမှာဘသူကစပြီးတော့မှတတ်သွားတာလဲဘသူကအကြံဖတ်သွားတာဒါအောင်မသိဘူးလားဒါအောင်နားမလည်ဘူးလားဒါအောင်မရှင်းဘူးလားပြည်သူပြည်သားဆက်ဆံတဲ့အခါမှာရိုးရှင်းတဲ့စိတ်ပဲလိုတာသဘောပေါက်လားမသိဘူးပြည်သူပြည်သားဆက်ဆံတဲ့အခါမှာရိုးရှင်းတဲ့စိတ်ပဲလိုတယ်ရိုးသားဖို့အတွက်စိတ်ပဲလိုတယ်ပွင့်လင်းဖို့အတွက်ပဲလိုတယ်အမြင်နဲ့ရှင်းလင်းဖို့အတွက်ပဲလိုတယ်ပြည်သူပြည်သားတွေကလုံးဝပူးတတ်အောင်မလို့ခြင်းအယောင်တွေကလာနိုင်မလို့ခြင်းရှင်းရှင်းလေးတတ်တတ်လေးကိုပဲလိုချင်တာခင်ဗျားတို့အကြမ်းဖက်စစ်ကောင်စီတွေဘက်ကအယောင်ယောင်ပူးတတ်ဖို့အတွက်ပဲလိုက်စင်းစားနေတာမရအောင်ပြည်သူပြည်သားရိုးရှင်းတဲ့စိတ်ဓာတ်ကိုပဲလိုချင်တယ်ယူသားတဲ့စိတ်ဓာတ်ကိုပဲလိုချင်တယ်ဂျေဇုတင်ပါတယ်ဒီလောက်ပါပဲဒီနေ့မနက်